ဘုရားရှင်ကိုတော့ယေရှုတင်ပါတယ်ဖာနှုတ်ကပတော်လက်တော်လေးမှာအနန္တခါမှာလက်ခံတော်မူပါကြီးတော်မူပြုပါ။သာရှင်သောဝိညာဉ်ဘုရားကိုသာသမီတို့ဖိတ်ခေါ်ကြပါ၏။နာမတော်ကပါဆက်ဆက်ပုံကြည်ပါစေ။ကိုတော့ကိုချီးမွမ်းလက်လက်တော်လေးမှာအနန္တခါမှာသခင်ခရစ်တော်ဘုရားနာမတော်မြတ်၌ယုံကြည်စွာဆုတောင်းပါ၏။အာမင်။မဿဲခန်းကြီးလေးငယ်19မဿဲအခန်းကြီး၄ငယ်19ဘုရားသခင်ရဲ့အကြံစီဘုရားသခင်ရဲ့နှလုံးသားဘုရားသခင်ရဲ့အတွေးခေါ်ဘုရားသခင်ဖြစ်စေချင်တာအလုံးကိုဘာနဲ့ပုံဖော်လဲဆိုရင်ယုံကြည်သူအဖြစ်ပုံဖော်တာဖြစ်တယ်ဘုရားသခင်ကသူ့အသက်တာအแทမှာသူဖြစ်စီခြင်းတဲ့အရာတွေကိုဝိညာဏလောကလို့ခေါ်တဲ့ကောင်းကင်တမန်တွေအဖြစ်စလုပ်ခဲ့တယ်။ဒါမဲ့လူစီဖာလို့ခေါ်တဲ့စာတာနော်ငါငါငါကြာဆင်းသွားတယ်တသူ့ရဲ့အကြံစီနဲ့ဘုန်းတော်ကိုပြန်လဲထင်ရှားဖို့ရန်အတွက်အဲ့ဒီဝိညာဉ်လောကမတည်တတ်တဲ့ဝိညာဉ်လောကအဲ့ဒီလူတွေအားရှုံးသွားတဲ့အခါမှာသုံးပုံတစ်ပုံကလောကကိုကြာလာလောကတွေကိုကြာလာတယ်။ဆိုဘုရားသခင်ကသူ့ရဲ့ဘုန်းကိုပြန်ပြီးတော့ထင်ရှားဖို့ရန်အတွက်ကြတော့တဆင့်နှိမ်သောမြေကြီးပုတ်ပြတ်တတ်တဲ့မြေကြီးယူပြီးတော့ဝိညာဉ်ထည့်ပြီးတော့သူ့ရဲ့ဝိညာဉ်ကိုမှုတ်သွင်းပြီးတော့မှဘုရားဘုန်းတော်တွေပြန်လုတာဖြစ်တယ်။ဆိုဝိညာဏလောကကိုသူဖန်ဆင်းတဲ့အခါမှာသူ့ဘုံတော်အတွက်ချီးမွမ်းဖို့စစ်တိုက်ဖို့သတင်းပို့ဖို့ဟုတ်တယ်နော်တိုက်သူ့ရဲ့စစ်သူကြီးတွေရှိမာမနာကြီးသောကြောင့်ဆုံးရှုံးသွားပေမဲ့ဘုရားသခင်အကြံစီရမပြတ်သွားဘူးဒါကြောင့်မလို့လူကိုသူကပြန်ဖန်ဆင်းတဲ့အခါမှာတော့မြေကြီးကလေဖန်ဆင်းတယ်ပုတ်ပြတ်တတ်တဲ့မြေကြီးနဲ့မပစ္စည်းတတ်တဲ့ဝိညာဉ်နဲ့ပေါင်းပြီးမှသူ့ဘုံတော်အတွက်ချီးမွမ်းစေခြင်းနဲ့ဘုရားဖြစ်တယ်။ဆာလံကလည်းလေတယ်ပထမဆုံးလူအာဒံကိုပြန်ပြီးတော့သူလှည့်ပြားတယ်ဖြစ်စည်းတဲ့အခါမှာအပြစ်တရားအောက်ရောက်သွားတာ။ဒါပေမဲ့ဘုရားအကြံစီမပြတ်သွားဘူး။အာမင်။လူအနေနဲ့တော့ကြာဆင်းသွားတယ်ခရစ်တော်အားဖြင့်ပြန်ရောက်လာတယ်တော့ခရစ်တော်ရဲ့သခင်ယေရှုကသူ့ရဲ့ဘုန်းတော်အတွက်ကိုလည်းဘုရုပ်ပြန်သုံးလဲဆိုတော့ကောင်းမင်တမန်တွေကိုမသုံးလူကိုပဲပြန်သုံးတယ်အဲ့ဒါသင်တဲ့ကျွန်တော်ကိုဘုရားပြောတဲ့စကားဖြစ်တယ်အာမင်ဆိုတော့ဒီနေ့ဆရာတို့ကရွေးချယ်လို့ရတယ်ဘုရားရဲ့အသုံးတော်ခံမလားလောကရဲ့အသုံးတော်ခံမလားဒီနေ့ချက်ပဲယူလီပဲဆိုနံပါတ်1ကတော့သာဝရအသက်ကိုပြင်ဆင်ပေးတဲ့ဘုရားဖြစ်တယ်။သာဝရနဲ့ဆက်ဆိုင်တဲ့ကေတင်ချင်းအပြစ်လွတ်ချင်းသားဖြစ်ချင်းအဲ့ဒါတွေကိုပြန်ပေးတယ်။ဒါတွေမကပဲနဲ့သူ့ရဲ့အမွေအနှစ်လို့ခေါ်တဲ့သူ့ရဲ့ရည်ရွယ်ချက်တွေကိုလည်းတင့်ကိုခွန်အားနဲ့ပြန်ပြီးတော့ပြင်ဆင်ပေးတဲ့ဘုရားဖြစ်တယ်။တနော်တင်ကအဲ့နှစ်ခုစလုံးကိုနားလဲ။ဩငါသာဝရအသက်ရတာဟာငါသာဝရအသက်ကိုကျေးဇူးတော်ကြောင့်ရတာဟာငါကုသိုလ်ကြောင့်မဟုတ်ငါရဲ့အချစ်တရားကြောင့်မဟုတ်ကျေးဇူးတော်ကြောင့်ရတဲ့အခါမှာဘုရားအကြံစီကရှိတယ်လို့မြင်တော့ဘုရားအကြံစီပေါ်မှာသင်ကလိုက်လျှောက်တာလို့ပြောရင်လည်းမမှားပါဘူးဒါပေမဲ့ဘုရားသခင်အကြံစီတင်မကပဲနဲ့အဲ့ဒီအကြံစီကိုဖြစ်မြောက်အောင်လို့ဘုရားသခင်ကသင်ကိုလုပ်မယ်ဘုရားဖြစ်တယ်ဥပမာကျွန်တော်ကလေးလေးတယောက်ကိုအရန်စာတက်စီခြင်းနဲ့ဆိုရင်ကျူရှင်နေပေးတယ်ကျောင်းမှာထားတယ်ဒါသူ့ရဲ့ဉာဏ်ပညာရှိသလောက်ပဲသူကရတာလေနော်သူ့ဉာဏ်ပညာကမြင့်နေဆိုရင်လည်းအတန်းပညာမှာပညာရေးမှာမြင့်သွားနိုင်တယ်သူ့ရဲ့ဟိုယူနိုင်တဲ့အားပေါ့နော်နေလို့ရှိရင်လည်းဘလောက်ပဲပတ်စံပေးပြီးဘလောက်ပဲကျောင်းကောင်းကောင်းမှာထားထားတချို့လည်းမရတာလည်းရှိတယ်ဟုတ်တယ်နော်သို့တော့ဒီနေ့ဘုရားဖန်ဆင်းထားတဲ့လူတင်တဲ့ကျွန်တော်ဟာဘုရားသခင်ရဲ့
the dandon ne phan sin tha do chang christo a phin lu a tit pyan phit de christo a phin tin ko a tit do zatwa pyan lout de tin ko bhaya thakin ji ma swa thong pyu chin de bhaya phit de a na ko chan lo di nei sia a na ko nen nen le shin pya amen shin pya ma ya au yu twa cha also အဲ့ဒါ ရ သွားရင် တင်တို့ သဘော ပေါက် တင် ဘယ်သူ လဲ ပေါက် သွားမှာ နှုတ် ဝင် ကို ဘယ်သူ လဲ ဆိုတာ တခါ လဲ ကြတော့ မသိဘူး လိုက် လောက် ရတဲ့ ဟာ ပြတ်သွား တယ် နော် အကျင့် အကျင့် တရား အကြောင်း ခက်တယ် လေ နော် ဒီနေ့ အကျင့် တရား အကြောင်း ဆရာ တိတ် မပြော ပြော ချင်း ဒါပေမဲ့ ကျင့် နိုင် သွား တယ် လို့ ဆရာ ပြော ချင် တယ် hallelujah okay အဲ့တော့ စပြီး တော့ သွားမှာ မဿဲ ခန်းကြီး 4 နော် မဿဲ ခန်းကြီး 4 မှာ အငယ် 19 ဖတ်မှာ ထိုသူတို့အားငါနောက်သို့အော်အော်ဟိုလီယုံပတ်ကွန်ဖြတ်သည်ရောမြင်လင်းနော်ပေကျုတို့ဘာလို့ခေါ်နေအင်ဂျီတို့ဘာလို့ခေါ်နေနှစ်ယောက်ကိုတင်္ဃာသည်ဖြစ်သည်ငါထိုသူတို့အားငါနောက်သို့လိုက်ကြလော့တင်တို့သည်လူကိုမြားသောတင်္ဃာဖြစ်စေခြင်းကငါပြုတ်မိဟုအမိန့်တော်ရှိလေသောထိုသူတို့သည်ချက်ချင်းပိုက်ကွန်ကိုစွန့်၍နောက်တော်သို့လိုက်ကြ၏ ထိုသူတို့သည်ချက်ချင်းပိုက်ကိုကိုစွန့်၍နောက်တော်သို့လိုက်ကြတယ်ဒီထက်မှာသခင်ခရစ်တော်ကသာမန်တင်္ဃာသည်ကိုသူခေါ်တယ်ပြီးတော့သူဘာပြောလဲဆိုတော့လူကိုမြားသောတင်္ဃာသည်ဖြစ်စေခြင်းဟာမင်းကိုငါဖြစ်စေမယ်တဲ့โอเค ဖယားကသူ့ကိုခေါ်တဲ့အခါမှာသင်ကိုငါဖြစ်စေမယ်လို့ခေါ်တယ်ဖြစ်စေမယ်လို့ခေါ်သောကြောင့်သူတို့ကโอเคငါတို့အသက်တာထဲမှာဖယားနောက်ကိုလိုက်လို့ရှိရင်ယေရှုနောက်ကိုလိုက်လို့ရှိရင်လူကိုမြားသောတင်္ဃာသည်ကိုတော့ဖြစ်စေမယ်လို့ပြောတဲ့ကဲ့သို့တကယ်ဖြစ်ပါမလားလို့သူတို့ဘက်ကလည်းစဉ်းစားဆိုရှိတယ်ထိရောက်ပါမလားဖြစ်နိုင်ပါမလား တို့တော့ယေရှုကခေါ်တော့ကြောင့်တို့ရဲ့စကားတော်แท้မှာဖြစ်စေမယ်ဆိုတဲ့စကားဖြစ်တော့ကြောင့်တစ်ချိန်မှာတင်းတို့တောက်လျှောက်ဖတ်သွားလို့ရှိရင်ပေကျူအကြောင်းယောဟန်အကြောင်းနောက်ဆုံးပေယေရုရှလင်မြို့ကနေပြီးတော့တကယ်ကိုဟာလာဆရာကြီးတွေတင်းအုပ်ဆရာဖြစ်ရုံများမခတကယ် တပည့်တော်တွေကနောက်ဆုံးပိတ်ဒစိုက်ပေါ့เนาะကိုရောရဲ့တမန်တော်အရာတွေမှာအထိဖြစ်လာတယ်အဲ့ဒါဘယ်ထိရောက်သွားလဲဆိုတော့တမန်တော်ဝတ္ထုအခန်းကြီး9အငယ်31လောက်ထိရောက်သွားတယ်ကြည့်အောင်တမန်တော်ဝတ္ထုအခန်းကြီး9အငယ်31တမန်တော်ဝတ္ထုအခန်းကြီး9အငယ်31တမန်တော်ဝတ္ထုအခန်းကြီး9အငယ်31ကိုရောက်သွားတဲ့အခါမှာအဖြေကဘယ်လောက်ထိရောက်သွားလဲဆိုရင် ထိုကယူဒာပြည်ဂါလိလဲပြည်ရှမာရိပြည်အယက်ယက်တို့တွင်အသင်းတော်တို့သည်ငြိမ်သက်၍တိဆောက်ခြင်းရှိကြတယ်ဆိုတော့ဒီပုံကိုယ်တွေကိုလူကိုမြားသောတင်္ဃာသည်ဆိုတဲ့စကားလုံးဖြစ်စေမယ်ဆိုတဲ့တကူပါသောစကားတော်ဟာခေါ်ခြင်းနဲ့ဖြစ်စေခြင်းအားဖြင့်အသင်းတော်တွေမဖြစ်ခင်မှာနမိတ်လက္ခဏာတွေအများကြီးဖြစ်တယ်နော် အသင်းတော်တွေမဖြစ်ခင်မှာနမိတ်လက္ခဏာတွေများစွာဖြစ်တယ်ဒါတွေမကပဲသူတို့ရဲ့အသက်တာမှာနောက်ကလူတွေအများကြီးလိုက်လာတာရှိတယ်လူတွေအများကြီးပြောင်းလဲလာကြတယ်နောက်တစ်ခုကကျွန်တော်နားလည်ဖို့ရန်အတွက်ကယူဒဘာသာလို့ခေါ်တဲ့နော်ဖျားကိုထာဝရဘုရားကိုကိုးကွယ်တဲ့ဘာသာရှိပြီးသားယူဒဘာသာအဲ့ဒါမောရှေတရားအဖြစ်ပြည့်ညတ်တရားနဲ့လှုပ်ထားတဲ့ဘာသာဖြစ်တယ်အဲ့ဒီဘာသာကိုကိုးကွယ်နေတဲ့လူ
မေရှိယဆိုတဲ့ခရစ်တော်ရဲ့ဂတိတော်ကိုပြောတဲ့အခါမှာသခင်ခရစ်တော်ရဲ့ဂတိတော်အသစ်ကိုစလောက်ရတဲ့အတွက်ကြောင့်ဘလောက်ခက်ခဲမလဲ။ဒါသူတို့ကိုမောင်းထုတ်တာ၊ရိုက်နှက်တာ၊မြို့ပြုံဆွဲထုတ်သွားတာ၊ညင်းတာပြဿနာတွေအမျိုးမျိုးဖြစ်ပေမဲ့သခင်ခရစ်တော်ပထမဆုံးကလေးကပြောခဲ့တဲ့
တငါတဲ့ဖြစ်စေမလူကိုမြားသောတငါတဲ့ဖြစ်စေမြီဆိုတဲ့ငါဖြစ်စေမယ်ဆိုတဲ့စကလုံးဟာအဲ့ဒီပုံကိုယ်ရဲ့အယောက်ချင်းမှာဖြစ်လာတာကိုတွေ့ရတယ်ဆိုဒီမှာကြည့်တဲ့အခါမှာယေရုရှလင်မြို့ဂါလိလဲပြည်ယူဒာပြည်ဂါလိလဲပြည်ရှမာရိအရရတို့တဲ့အသင်းတော်တွေညင်သက်၍တိဆောက်ခြင်းရှိကြ၏တခင်ဘုရားကိုကြောက်ရွံ့ခြင်းနဲ့လည်းကောင်းတန်ရှင်းသောဝိညာဉ်တော်ရဲ့အဆုံးမှနိုင်၎င်းမွ
ားခြင်းတွေလည်းဖြစ်တယ်ဘုရုအားဖြင့်လည်းအဲ့ဒီစကားလုံးပြောတဲ့ဖြစ်စီမယ်ဆိုတဲ့စကားကြောင့်ဖြစ်တယ်ဒီနေ့သင်တို့သိတယ်နော်ကျွန်တော်တို့အသက်တာအแทမှာဘုရားရှင်ကကိုယ်သက်တာအแทမှာဘုရားသခင်ခေါ်ထားသောကြောင့်သင်ဟာသာရတဲ့ရတော်သူဖြစ်တယ်သင်ကိုဘုရားသခင်ကဘာလို့ရွေးနှုတ်ထားတာလဲသင်ကိုဘုရားသခင်ကသာရအသက်ကိုခရစ်တော်အဖင်ပေးတယ်ဆိုရင်ယောဟန်15 16မှာကျွန်တော်အလုပ်သိပြီဒါသင်ကိုခန့်ထားတယ်ဆိုတဲ့စကားလုံးသုံးတယ်လीနော်ဘုရားသခင်ခေါ်ထားသောအကြောင်းတွေအလုံးဟာကဲကပ္ပဟုချက်အောင်ကျွန်တော်ကြည့်အောင်နော်ကပ္ပဟုချက်မှာကပောက်ချက်အခိုင်းနှစ်အငယ်ခုနှစ်မှာလူကိုဘုရားသခင်ဖန်ဆင်းတဲ့အခါမှာဘယ်လိုဖန်ဆင်းသလဲကြည့်အောင်နော်အခန်းကြီးနှစ်အငယ်ခုနှစ်မှာထို့နောက်သာရရှင်ဘုရားသခင်သည်မြေမှုန့်ပြီလူကိုဖန်ဆွေသူ၏နှကောင်းထဲသို့ဇီဝအသက်ကိုမှုတ်တော်မူလျင်လူသည်အသက်ရှင်သောတတဝါဖြစ်လေ၏ကောင်းပြီလူသည်အသက်ရှင်သောတတဝါဖြစ်တယ်လူကိုဖန်ဆင်းတယ်လို့ပြောလာတဲ့အခါမှာရည်ရွယ်ချက်ရှိတယ်လူကိုဖန်ဆင်းတဲ့အခါမှာရည်ရွယ်ချက်ရှိတယ်ဘယ်မှာတွေ့တယ်လို့အခါချီ1အငယ်20နဲ့8မှာတွေ့တယ်အော်26ကို26မှာရှိတယ်တပန်ဘုရားသခင်ကငါတို့ပုံတန်နဲ့အညီတန်တန်လူကိုဖန်ဆင်းကြစို့ဖန်ဆင်းကြလို့လှုပ်ဆောင်ကြလို့ဖြစ်စေကြလို့လူကိုလည်းဒီစကားပဲသုံးတယ်သူဒီပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းသားရင်တို့ကို၎င်းမြေတပြင်လုံးနှင့်မြေပေါ်မှာတွားတက်သောတလေးဆန်အပေါင်းတို့ကို၎င်းအုတ်ဆိုးစီကိုအမိန်တော်ရှိထို့သောဘုရားသခင်သည်မိမိတံတန်တော်နှင့်အညီလူကိုဖန်ဆင်းတော်ပြီဘုရားသခင်မိမိတံတန်တော်နှင့်လူယောက်ျားလူမိန်းမဖန်ဆင်းတယ်ဆိုတော့ဒီမှာလဲဘုရားသခင်ကလူကိုဖန်ဆင်းတဲ့အခါမှာဇီဝအသက်ကိုမှုတ်တယ်လူကိုဖန်ဆင်းတယ်ဖြစ်စေတယ်ရည်ရွယ်ချက်ကများပြားစွာမွေးဖွားစေမြေကြီးကိုပြည့်ဝနိုင်စေလို့ပြောလာတဲ့အခါမှာဘုရားပြောလိုက်တဲ့စကားတစ်လုံးဟာအဲ့ဒီဖြစ်ချင်းခါရသောပုံကိုမှဖြစ်ကိုဖြစ်လာတယ်လို့ပြောချင်တယ်ဒါဆိုရင်တင့်အသက်တာအแทမှာဘုရားရှင်ကခေါ်ဘာဖြစ်စေခြင်းတလေသင်ကိုဘုရားသခင်ကသူ့ရဲ့အမှုတော်ထဲမှာသူ့ရဲ့ကြီးသောအမှုထဲမှာသင်ကိုဘုရားသခင်အလင်းလောကရဲ့အလင်းလောကရဲ့စားနေရာမှာထားခြင်းသောကြောင့်သင်ကိုအသက်ရှင်ခွင့်ပေးထားတာဖြစ်တယ်ထာဝရအသက်ရသွားလို့ရှိရင်တော်တော်ပြီပေါ့အားလုံးကောင်းဝင်နိုင်ငံခေါ်သွားလိုက်ပါလားဆိုတဲ့အတွေးခေါ်ပြူဖြစ်ကောင်းဖြစ်ဖူးလိမ့်မယ်နော်ထာဝရအသက်ရပြီပဲလောကမှာနေလည်းမထူတော့ပါဘူးတခါလေးမှအတိတ်ပဲမဲ့တဲ့လူတွေကြားထဲမှာသာရအသက်ကအတန်ဖိုးရှိဆုံးပဲလောက်ပဲနေသွားတာဖြစ်တယ်မဟုတ်ပါဘူးဒီဘုရားသခင်ကသစ်ကိုလောကထဲမှာထားရခြင်းအကြောင်းဟာသစ်အသက်တာမှာตาရွေ့ကြီးသောเนาะတခါတလေမှာကိုယ့်အသက်တာမှာမှားခဲ့တာတွေရှိပေမဲ့လေဆိုးခဲ့တာတွေရှိတော့ညာလည်းပဲအဲ့ဒီအရာထက်ตาရွေ့ကြီးသောအမှုကိုပြုခြင်းနဲ့ဘုရားဖြစ်တယ်ပြဿနာကတခါတလေမှာเนาะပြဿနာဘာလဲဆိုတော့ဟုတ်လားခက်ခဲမှုတွေကြုံနေလူငယ်ဖြစ်သောကြောင့်ဆုံးရှုံးမှုလုပ်မိသွားတယ်လူကြီးဖြစ်သောကြောင့်တွေးဆောင်မှုနောက်ပါသွားမှုတွေအစုံမဲ့ပေါ့ကျွန်တော်မှလူဖြစ်သောကြောင့်စားလိုက်သို့တော့ဘုရားရဲ့အကြံစီလုံးဝမပြတ်ဘူးလို့ကျွန်တော်ပြောချင်တယ်သင်ကိုဘုရားကဘယ်တော့မှလွတ်ဘူး discipleship 3 လပြီးလို့ရှိရင်ဆရာတို့ပိတ်ပွဲမှာဆရာအမြဲတမ်းပြောတယ်3 လတော့ပြီးသွားပြီ3 လအတွင်းမှာတော့သင်တို့ကကောက်ကီတမန်လေးတွေကြာနေတာပဲဟဲ့လားနော်မနေ့ဆိုရင်လည်း၄နိုင်၅နိုင်လောက်မှထစာစာလေးဖတ်ဒီဗိုရှင်လေးလုပ်ရေးလေးပိုင်းချိုးအစုံမဲ့ပေါ့နော်
ပြီးလို့ရှိရင်ကျမ်းစာတစ်ချင်းဆိုးအဝတ်စားလေးတွေရတယ်အဖြူလေးတွေအမဲလေးတွေနဲ့ဒါမျိုးလေးရပ်ပြီးတော့မှကျမ်းစာဆိုကြဒီမှာပေါ့နော်အစုံမဲ့ပေါ့သုံးလလုံးလုံးအဲ့ဒါကိုကျွန်တော်တို့စူးစမ်းပြီးတော့ဟိုသင်တန်းပေးတယ်ပေါ့နော်သင်ပေးတယ်ပေါ့သူတို့လည်းရက်တည်ပါတယ်ဒါပေမဲ့ဒီရက်ပြီးသွားတဲ့အခါမှာတကယ်ကိုဘဝနော်လောကနဲ့ဆိုင်တဲ့အရာဝင်တဲ့အခါမှာတော့တချို့ကအောင်မြင်သွားတယ်လို့ရှိတယ်တချို့ကနည်းနည်းလေးလိမ့်ဖယ်လိမ့်ဖယ်ဖြစ်တာရှိတာပေါ့နော်ဒါကတော့ထုံးစံပဲလေဒါပေမဲ့အဲ့ဒီလိမ့်ဖယ်လိမ့်ဖယ်ဒီကိုဆရာဘယ်တော့မှမစွန့်လွတ်ဘူးဆရာရောက်အောင်ပြန်ခေါ်มาပဲဆရာကတော့မင်းတို့ဘယ်တော့မှမလွတ်သွားစေရဘူးနော်ဖះနဲ့ပြန်ဆွဲတင်มาပဲဆိုပြီးဆရာအမြဲတမ်းပြောလိပြောတာရှိတယ်။ဒါလူခွန်အားနဲ့ပြောတာပေါ့ဖះသခင်ရဲ့နှလုံးသားကိုဆရာပြောတာဖြစ်တယ်။တော်ဆရာတော်မအဲ့လိုပြောတယ်ဆိုရင်ဖះသခင်ကသူ့ကိုသာပြပြောမဲ့ဖះဖြစ်တယ်။အာမင်။သင်သက်တာအแทမှာတခါတလေမှာကိုကတို့ပေကျုကိုတော်မသခင်ယေရှုကအချစ်စာတယ်လို့ပြောတဲ့အထိတော်မှာဖြစ်ပေမဲ့အဆုံးတိုင်အောင်ပြန်သွားတဲ့ဖះဖြစ်တယ်လေ။အာမင်။ဒီနေ့ကျွန်တော်နားလည်ရမှာကကိုကိုခေါ်ထားတဲ့ရည်ရွယ်ချက်ကိုကိုသိတယ်ဒါပေမဲ့တခါတလေမှာကိုအသက်တာထဲမှာအားနေသွားတဲ့ကာလရှိတတ်တယ်လမ်းလွဲသွားတဲ့ကာလရှိတတ်တယ်မှားယွင်းသွားတဲ့ကာလရှိတတ်တယ်သို့တော့ဘုရားသခင်ဘယ်တော့မှစိတ်ဓာတ်မကျတဲ့ဘုရားဖြစ်တယ်သင်ကိုထာဝရမြတ်တာနဲ့ချစ်တဲ့ဘုရားဖြစ်တယ်သင်ကိုအပြစ်လွတ်ခြင်းကိုအကျဉ်းချင်းပြုတ်နိုင်တဲ့ဘုရားဖြစ်တယ်သင်ကိုပြန်ပြီးဆွဲတယ်ပြီးတော့မှခွန်အားနဲ့ပြည့်စုံစေတော်မူသောဘုရားဖြစ်စေနိုင်တယ်တဲ့ကိုတာရွေးကြီးတော်မှုမှာတုံးချင်တဲ့ဘုရားဖြစ်တော်ကြောင့်အဲ့ဒီယူရချက်ကိုသင်နားလေသွားရင်တဲ့ကိုဘုရားသခင်ဘယ်တော့မှမဆုံးဘူးဆိုတာသိထားရင်ဒီဘလောက်ဆုံးဆုံးသူမဆုံးဘူးတေရောသဘောကျနော်အိမ်အောင်ကွဲတယ်ဆိုတာနှစ်ယောက်ဆုံးအစီမပြေလို့ကွဲတာတဲ့လူကြီးတယောက်ကပြောဘူးတဲ့ဟာအိမ်အောင်ကွဲတော့မယ်ကွာလည်းမကျေနပ်တော့ဘူးပါညာဆိုမှုဦးတဲ့အဲ့ဒါတယောက်ယောက်ကဆုံးဖြတ်လိုက်ရင်တော့ကွဲလေတဲ့ဒါပေမဲ့နှစ်ယောက်စလုံးကအဲ့ထက်မှတယောက်ကဘယ်တော့မှမကွဲဘူးကွာဆိုရင်ကွဲလို့မရဘူးလေဟုတ်တယ်ကွာသဘောကျလေလားနှစ်ယောက်စလုံးကသဘောတူမှကွဲလို့ရတာဟုတ်နော်အိမ်အောင်ကွဲတယ်ဆိုတာတယောက်ကလေဖះအပေါ်မှာရပ်ပြီးတော့နင့်ကနေကြိုက်တာလို့ငါမကွဲပေးဘူးဆိုငြိမ့်နေတာပဲဘာမှတန်းနေအဲ့ဒါဘလို့နင်းနေမှကွဲလို့မရဘူးဖះသခင်လည်းတစ်ဖက်သက်တင်းကိုရမ်းချစ်တယ်ဖះဖြစ်တယ်သင်ဘလောက်ပဲထွက်ပြေးပြေးတင်းကိုဘယ်တော့မဆွတ်တယ်ဖះဖြစ်တယ်အာမင်တဲ့ဘလောက်ပဲဆိုးဆိုးတဲ့ကိုချစ်ပြီးတော့မှအဲ့ဒီမြစ်တာနဲ့တဲ့ကိုပြန်ဆွဲတယ်ပဲဖရားဖြစ်တယ်။ဤတဲ့လူမျိုးတွေဘလောက်ဆိုးသလဲဖရားကိုပြစ်ပြီးမှရုပ်ထုကကိုးကွယ်ပြစ်တာ။ဒါပေမဲ့အဲ့ဒီလူတွေကိုဖရားသခင်ကနှလုံးသားနဲ့ပြန်ဆွဲပြီးတော့မှငါလူမျိုးဖြစ်တယ်ငါလူမျိုးဖြစ်တယ်ငါပဲပြန်လှည့်ရတယ်ချက်ချင်းကောင်းကြီးပေးတယ်ဖရားဖြစ်တယ်။အာမင်။တော့ကောင်းကြီးမင်္ဂလာလို့ပြောလာတဲ့အခါမှာဖရားသခင်နဲ့တွားလာရတဲ့အယတာမှန်ပါလေစာရန်ကနီးမျိုးဆိုရင်ကျွန်တော်ဆွဲချမယ်သူဖြစ်တယ်သို့တော့မမေ့တယ်ဘုရားသခင်အကြံစီကအရန်ကြီးတယ် I will make you လို့ခေါ်တယ်အင်္ဂလိပ်စကားငါမင်းကိုဖြစ်စေမယ်လို့ပြောလာသောကြောင့်အဲ့ဒီကာလအထက်မှာမဖြစ်ခင်ကာလမဖြစ်မပေါ်ကံရီကာလအထက်မှာတခါတလေမှာလွဲသွားပေမဲ့ဘုရားဘယ်တော့မှတင့်ကိုမလွတ်ဘူးဆရာဖေကဘယ်တော့မှဆရာတို့ကိုအမှုတော်ဆောင်ဖြစ်ရမယ်လို့ငင်ကလေးတည်းမပြောဘူးတခါမပြောဆရာတော်သားသမီးမောင်နှမ၈ယောက်ရှိတယ်။တယောက်ကမှမပြော။ဒါအဖေကအမှုတော်ဆောင်ဖြစ်တယ်နော်။ဆိုနေ့တိုင်းဆူတောင်းတယ်။ကျန်းစာတင်ပေးတယ်။ home sale လုပ်တယ်။အိမ်မပေါ့နဲ့အိမ်မမိသားစုစီဝေးကအမြင်နဲ့လုပ်တယ်။ကျန်းစာပြောပြဖရဲသိကောင်းမြတ်ချင်းနဲ့ပြောပြတယ်။သူဘာတွေတောင်းလဲလို့ဆရာတို့လည်းမသိဘူး။ဒါပေမဲ့ဆရာတို့တော့တခါမှမင်းအမှုတော်ဆောင်ဖြစ်ရမယ်။မင်းအမှုတော်ဆောင်ဖြစ်ရမယ်။ဒါမျိုးတခါမပြောဘူးလေနော်။မပြော။ဆရာတို့လည်းဘရော့မဖြစ်ဘူးလို့သတ်မှတ်ထားတယ်။ပြတ်ကောနော်မိမယူတော့မှမိမမေးတယ်လေဆရာမမေးတယ်အမှုတော်ဆောင်ပါလားမဆောင် sorry ပဲမဆောင်အဲ့တော့မှယူတာက तू ကနှုတ်မဲ့ तू ယူမှာမဟုတ်ဘူးတန်ဖေကမလွတ်ဘူးတေရောအချိန်တော်တော့ပြတ်ဆွဲထားတယ်အဲ့ဆရာလေးကြည့်တယ်ဆရာအမျိုးတွေလည်းမအများကြီးပဲရှိအမှုတော်ဆောင်တွေအများကြီးရှိတယ်နော်အာဒီကောင်တွေလည်းအဲ့လိုပဲအကုန်လုံးလိုနေချာအကုန်ထွက်ပြေးတာနော်အကုန်ပြေးကြတာကာလတစ်ခုမှပြေးကြတဲ့ဖွဲ့တွေပဲအဲ့တော့မင်းတို့လည်းပြေးကြရတယ်တယ်လွမဖို့ဘူးအဲ့လေးပြောချင်တယ်အချိန်တန်တဲ့ခါကျတော့ဘုရားသခင်ကပြန်ဆွဲတာဟာပြန်ရောက်လာပြန်ရောက်လာတဲ့ခါမှလေဩငါတော်အပါလားနော်ငါတော်အပါလားဘုရားနဲ့သွားတာလွယ်လိုက်တာဘုရားသခင်ကောင်းမြတ်လိုက်တာဆိုတော့သိရဲ့သားနဲ့တင်ပေးထားတာရှိပေမဲ့မယူနော်သူတို့လည်းယူမှာမဟုတ်ဘူးအဲ့ထက်မှာဒါပေမဲ့ဘုရားခေါ်တာတော့မှန်တယ်ဟာလေလုယာဘုရားသခင်ခေါ်တဲ့ခါမှာတော့လေပြေးလို့မရဘူးအဲ့ဒါပြောပြချင်တယ်ပြန်ခေါ်တဲ့ခါမှာဆရာလည်းပြန်ရောက်လာတယ်
ဖျောက်ဂျေစုတင်တယ်။အိုးဒီနေ့အထိဂျေစုတင်လို့မဆိုဘူး။လောကအရာနဲ့တွားရင်တော့ဘလော့မှမအောင်မြင်မဟုတ်ဘုရားဘုန်းတော်သိထေရှားမှာမဟုတ်သိချတယ်။ဘုရားသခင်နဲ့တွားတဲ့အခါမှာကြီးသောအမှုပြုတယ်ဘုရားဖြစ်လာတယ်။တကယ်ပါနော်။ကိုယ့်ရဲ့အရေးချင်းကိုယ့်ရဲ့အတိုင်းဝိုင်းကိုယ့်ရဲ့လှုပ်ဆွမ်းနိုင်မှုဆိုတာအခက်သက်ထဲမှာရှိတာ။တဲ့လှုပ်ဆောင်နိုင်မှုတင်းရဲ့အစွမ်းတတ္တိအစခန့်သက်ထဲမှာရှိတယ်။သိပြီကြွားမနေနဲ့ဘုရားနဲ့ပတ်သက်ရင်တင်းရဲ့အဆုတ်ပလုတ်ပဲ။ဟုတ်လားမဟုတ်လား။ဒါပေမဲ့တင်းရဲ့အစွမ်းတတ္တိနဲ့အဲ့ဒီဘုရားရဲ့အကြံစီတွေမှာတင်းထက်လိုက်ကြည့်ပါလား။ဟာပြန်ထွက်သွားတာ။အဲ့ဒီလူမျိုးဘုရားသခင်အသုံးပြုခြင်းနဲ့ဘုရားဖြစ်တယ်။အာမင်။တို့ဘယ်လိုမှစိတ်ဓာတ်မကြနဲ့။မတော်တဆမှားသွားတဲ့အပေါ်မှာဘုရားသခင်ကတင်းကိုနောင်တနဲ့ပြန်လာသမျှပါလကာလပတ်လုံးကြည့်တော့အမှုကိုပြုတ်တယ်ဘုရားဖြစ်တယ်ဆရာကပြလာဟေရှာ43ကြည့်အောင်ဟေရှာယ43အငယ်18ဟေရှာ43မှာနော်အငယ်18တဲ့19ဖြစ်ပေါ်သောအမှုတို့ကိုမအောင်မေ့ကြနဲ့အဲ့တော့သူ့ရဲ့လူမျိုးတွေလေအတကယ်ဆိုးတဲ့ကောင်လေဒီကောင်လေးဤတဲ့လူမျိုးတွေတော့ခေါင်းမာတာလေဟာဒီကောင်လေးလေပင်ခိုင်မာတော့အမျိုးတွေပဲပြောရတာဖရာလခင်ကတကယ်ခေါင်းနဲ့မာသလားမပြောနဲ့ဒီကောင်လေးလှုပ်ချင်တာလှုပ်ပြစ်တာဒါမဲ့ဖရာသခင်ကလေသူ့ကိုရှည်သောမြစ်တံနဲ့ချစ်တယ်တင့်ကိုလေအဲ့လိုပဲချစ်တယ်ဖရာဖြစ်တယ်တိတ်ဝဝပြေးနေတော့လို့ဆရာအားပေးခြင်းနဲ့ပြန်မနဲ့ဆရာလေးဝိုးဆောင်စဉ်းစားမိသေးလားပြောက်တော့သားလေနော်ပြောက်တော့သားအကြောင်းလူက15မှာရှိတယ်။ဟာဒီကောကွာဖျားစီကသူ့အဖေစီကပြေးတာနောက်ဆုံးမဝက်စာစားတဲ့အထိဘာလို့အဲ့လောက်ထိသွားလဲတောင်းတောင်းဆိုပြန်လှည့်လာပါလားလို့ဆရာစဉ်းစားတယ်။ဒီကောဘာလို့ပြန်နောက်ဆုံးဝက်စာတော့စားခြင်းတည်းဆုတ်ပြတ်သွားအောင်ဒီတော်တော်ခေါင်းမာတဲ့ကောင်။ဒီကောအဲ့ဒါမာနကြောင့်ဖြစ်တယ်။ငါလုတ်နိုင်တယ်ငါလုတ်ပြတယ်ငါကြည့်နေ။ငါအဖေပေးတဲ့ဟာလို့ sorry ပဲငါချမယ်ဆိုတဲ့မာမာနဖြစ်နိုင်တယ်။နောက်တော့ရှက်လို့နော်ယောက်ျားဖြစ်ပြီးတော့မအောင်မြင်တော့ရှက်တော့မဟုတ်အောင်ကအကိုလွတ်ပြစ်တာဖြစ်တဲ့နော်ဟိုမထုဇက်လန်ခင်းပြလိုက်တာပေါ့ဒီနေ့မထုဇက်လန်ခင်းဖို့ဘုရားလိုတော့မရှိဘူးတင်းရဲ့တတိကဘုရားပဲပြန်လှည့်လာတာအဲ့ဒါတတိအစ်စ်အာမင်ဘုရားပဲကိုပြန်လှည့်လာတဲ့တတိကအကောင်းဆုံးတတိဖြစ်တယ်တင်းဆက်ပြီးတော့စာရမန်နဲ့လက်ထဲမှာသွားနေကြမလို့လိမ်ဖဲလိမ်မဲနဲ့သွားကြမလို့တင်းရဲ့မျက်နှာဒီလိုနေဖို့ဘုရားကအလိုတော်ရှိတော်သူတယ်တင်းကိုဘုန်းတော်နဲ့ထင်ရှားစေခြင်းနဲ့ဘုရားဖြစ်တယ်ကြီးတော်မှုပြုတ်မယ်လို့တင်းယုံထားရင်တင်းပြန်လှည့်လာတတ်ဖို့အဲ့ဒါပြောခြင်းတယ်ပြန်လှည့်တယ်ဆိုတာကပြန်လှည့်ခိုင်းနေတာမဟုတ်ဘူးတင်းပြန်လှည့်လာရင်တင်းအတွက်အရာအောင်မြင်သွားမယ်လို့ပြောနေတာဖြစ်တယ်နော်ပြန်လှည့်လာလို့မပြောဘူးအရာအောင်မြင်ခြင်းတဲ့လူကပြန်လှည့်လာတယ်ဒါပဲအဲ့ဒါပြောခြင်းတယ်ဒီမှာပြောပြမယ်အဲ့ဒါ43နော်ဟေရှာ43ဖြစ်ဖို့သောအမှုတို့ကိုမအောင်မေ့ချနဲ့ရှိကာလိုက်အရာတို့ပမာဏမပြုတ်ချနဲ့ရှိတော့ဖြစ်ခဲ့တဲ့အရာလေးပေါ်မှာဟိုတင်ရစုပါမမပေါ့တင်ရစုလာတို့ဟလာပြန်စင်းစားတာတို့ဒါမလုပ်သင့်ဘူးဒါလည်းလုပ်ရမယ်ဒါပြဿနာမဖြစ်ဘူးဒါပေမဲ့အဲ့ဒီပေါ်မှာရက်ပြီးတော့စိတ်ထကြမနေနဲ့အဲ့ဒီပေါ်မှာသင်ဟာအော်ငါညွန်ညင်တော်သူဖြစ်ပါလားငါတက်တက်လို့သွားပါပြီငါဘဝဆုံးရှုံးသွားပြီမဟုတ်ဘူးမဟုတ်ဘုရားပါပြောတည်လားကြီးရှုလို့အာမင်အမှုတစ်ကိုငါပြုမယ်တဲ့တက်တာအားဖြင့်တဲ့အသက်တာကိုအမှုအသက်ကိုပြင်ဆင်နိုင်တဲ့ဘုရားဖြစ်တယ်အဲ့ဒါဣသရေလလူမျိုးတွေပြောတဲ့စကားတော့ဒီနေ့အဲ့ဘုရားကတင့်ကိုစကားပြောပါစေတာရွက်ကြီးမားသောအမှုကိုပြုတ်ဖို့ရန်တဲ့ဘုရားသခင်ကတာမန်လူတငါသေးကိုတော်မှကြီးသောအမှုကိုပြုတ်နိုင်တဲ့ဘုရားတကယ်ဖြစ်လာတယ်နော်အသင်းတော်ကြီးတွေဖြစ်လာတယ်နောက်မှလူပုံမြောက်များစွာဒီကနေ့ဆိုရင်ကဘာပေါ်မှာခရိယံကိုးကွယ်သောလူဦးရေကကဘာမှာအများဆုံးဖြစ်တယ်ခရစ်တော်ပေါ်တာဘယ်လောက်နှစ်ဘယ်နှစ်ရှိလဲနှစ်2000ပဲရှိသေးတယ်ခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံလာတဲ့သူတွေဟာဒီနေ့ကဘာမှာတရားဝင်စည်ရင်ရကြည့်အများဆုံးဖြစ်တယ် born again အစ်စ်ဖြစ်တာမဖြစ်တာကိုဆရာဆိုလိုတာမဟုတ်ဘူးအဲ့လောက်ထိဆရာမစစ်ဘူးတို့တော့ကဘာမှာခရိယန်နိုင်ငံခရိယန်လို့ခေါ်တဲ့ population လူဦးရေအများဆုံးဖြစ်တယ်နှစ်2000အတွင်းမှာဘာလို့ဖြစ်သွားလဲတန်ရှင်းသောဝိညာဉ်တော်ကြောင့်ဖြစ်တယ် hallelujahအဲ့ဒါရှင်တော်ဝိညာဉ်တော်ဘုရားကသင်နဲ့အတူရှိတော်မူသောအရာဖြစ်တယ်။သင်ကိုဘုရားရဲ့နှုတ်ကပတ်တော်သင်တယ်။ဘုရားရဲ့နှလုံးသားကိုသင်ပေးတယ်။ဘုရားသခင်နဲ့တွာလာခြင်းတကောကိုပေးတယ်။အောင်မြင်ခြင်းနဲ့သူကအဲ့လိုတွာတာ
လူလိုအောင်မြင်အောင်လုပ်လို့ရတယ်ရတယ်အရန်ကြိုးစားရတယ်လူလိုလုပ်ရတယ်ဒါမဲ့သင်ဟာနေလိမ့်မယ်ဟာတယ်နော်သင်ပတ်စံအများကြီးရှိရင်ညတော့အိတ်လို့ရအောင်မဟုတ်ဟာငါမှတန်40ရှိတယ်ဘာလို့မှမသိဘူးအဲ့ဒါအိတ်လို့မရတော့ဖြစ်လာတတ်တယ်နော်ဗန်လေးကငါ့ကိုစာတွေပို့နေတာဘာလည်းမသိဘူးအဲ့ဒါနဲ့အိတ်လို့မရအောင်ဖြစ်ဒါပေမဲ့တင့်မှာတန်40ရှိပြီးတော့ခရစ်တော်နဲ့သွားရင်လေတန်40ရအေးစီပဲအိတ်လို့လည်းရတယ်တန်60လည်းအိတ်လို့ရတယ်နှစ်တန်လည်းအိတ်လို့ရတယ်တစ်ထောင်နဲ့လည်းအိတ်လို့ရတယ်900လည်းအိတ်လို့ရတယ်ဟာလေလုယာ900ကအရေးမကြီးဘူးတန်40ကလည်းအရေးမကြီးဘူးခရစ်တော်ကအရေးကြီးတာဖြစ်တယ်တတော်သူဆက်ပြောတဲ့အရာဆက်ဖတ်မယ်ဆရာအရင်သဘောကျကြည့်ရှုလို့အမှုသစ်ကိုငါပြုပြီယခုပေါ်လာရမယ်သင်တို့ဒီအမှန်သိမြင်ရကြလိမ့်မည်မစ်တီကိုသိရမယ်တဲ့ဒီနေ့တည့်တဲ့တာမှာဘုရားသခင်အကြံစီတင့်ပေါ်မှာရှိတဲ့အကြံစီဟာငါလွဲနေပြီလို့သင်နားလည်ထားရင်အမှုသစ်တဲ့ကိုပြုဖို့ဘုရားစောင့်နေတယ်လူဆိုတာကဟိုအပေါင်းသင်းရှိတော့လဲရှိမရှိတော့လဲမရှိလဲကျင်တဲ့လူကလဲကိုလဲတာလေမဟုတ်လားနော်ဟိုအပေါင်းသင်းရှိမှဒါလေးဒါလည်းတခါတော့အပေါင်းသိမရှိတော့လည်းပြင်းလို့အရာသူကအရန်ပူတာပဲအဘာမဆိုင်ဘူးလေနေထိုင်နေအဲ့ဒီအချောင်းပြပြီးဆွဲတဲ့ကောင်တွေကရှိလားမရှိလားလှုပ်ချင်လှုပ်ပေါ့အဲ့ဒီလူတွေကတော့လှုပ်ချင်တာလှုပ်ပါစေဆရာလည်းခွင့်ပြုပါလေလှုပ်ပါဒါသာမရှိလှုပ်တန်ဖျားသီးကမင်းတစ်ချိန်သာဆွဲလာလို့ရှိတော့တင်နာလေးပဲအဲ့ခါကြောက်လို့ရှိတချို့ကဘိန်းစားပြီးမှဘုရားလက်ထဲပြန်လာတဲ့ခါမှာဘိန်းစားပြန်ဖြစ်သွားတာပေါ့ဘိန်းစားလိုက်တော့ဘာဖြစ်လဲကိုယ်ခန္ဓာမှာဒဏ်ရာတွေဖြစ်သွားလားမဖြစ်သွားဘူးလားဖြစ်သွားရည်နော်အဲ့တန်ရည်မပြောက်ပါဘူး။တော့ဘေးစားတွေခရစ်တော်ရပြီသိမကြောက်သေးတာပဲမလား။တချို့သူနော်တော်မြင်မှသိတယ်။ရက်သမိုင်းလည်းသိတာပဲ။ဆိုတော့ပြောဆရာအဲ့ဒီပျောက်သောတာဘာလို့နော်ဟိုဝတ်စာစားတဲ့အထိနေတာလဲဆိုတော့ဒီကောက်တော်တော်ညံ့နေကောင်ပေါ့သဘောပေါ်လား။အဲ့ဒါမာမာလားကြောင့်ဖြစ်တယ်။တင့်ကိုအမှုသစ်ပြုတ်မဲ့ဘုရားကရှိပြီးသားဖြစ်တယ်။တင့်ကိုဘုရားသခင်အကြံစီတော့ဖြစ်ကိုဖြစ်စေမဲ့ဘုရားကတင့်ကြောင့်ကြံ့ကြာသွားတာပဲရှိတယ်။ပြန်ပြောမယ်နော်ဖြစ်ကိုဖြစ်စေမဲ့ဘုရားဖြစ်တယ်။မြားပြားစွာမွေးဖွားကြလို့ပြောတဲ့ခါမှာမြားပြားစွာမွေးဖွားခြင်းကဖြစ်ကိုဖြစ်တယ်။ဘုရားအကြံစီဘရောမပြုတ်ဒါပေမဲ့ပြည့်စုံခြင်းဟာသင်ကြားထဲမှာကြန့်ကြာလို့ရတယ်။နားလည်လားမသိဘူး။ကြန့်ကြာဘယ်လိုလုပ်လို့ရသင်လုပ်လို့ရတယ်။မကြန့်ကြာအောင်လည်းသင်လုပ်လို့ရတယ်။ဟာလေလုယာ။သင်အသက်တာကိုပြန်ပြောင်းလှန်ပြီးတော့ကိုတော့ကျွန်တော်ရှိပါတယ်။ကျွန်တော်အသက်တာပြန်ဆက်ကတ်တယ်ဆိုရင်လေအမှုသစ်ကိုပြုမဲ့ဘုရားဖြစ်တယ်။အဲ့ဒါကကျွန်တော်ရဲ့အာမခံချက်ဖြစ်တယ်အဲ့ဒါဘာသာတရားမဟုတ်ဘူးအဲ့ဒါဖခင်ရဲ့မေတ္တာဖြစ်တယ်ဘာသာတရားကသင်အခုကောင်းတာလုပ်ရင်မကောင်းတဲ့အတွက်မကြည်သွားဘူးမကောင်းတဲ့အရာသင်ပြန်ခံရအောင်မယ်လို့ပြောတယ်ဖခင်သခင်ကျေးဇူးတော်တရားအဲ့ဒါမဟုတ်ဘူးတော့အမှုတွေကိုပြုမယ်တဲ့သင်တို့ဒီအမှန်သိပြင်ရကြမည်မည်အကယ်စင်စစ်တိုးနိုင်လမ်းကို၎င်းတိုးထဲမှာလမ်းဖြစ်စေမယ်ဖခင်တဲ့ဖောက်လို့မရတဲ့တောထဲမှာထွက်လို့မရတဲ့လမ်းကြားထဲမှာတဲ့လမ်းမမြင်ကမ်းမမြင်ရှိနေတဲ့ကာလထဲမှာတဲ့အတွက်လမ်းကိုပြင်ဆင်မဲ့ဖရားဖြစ်တယ်ဆရာကတိတ်ပြီး direction တိတ်မသိဘူးဆရာ direction ညံ့တယ်ဟိုကုတ်ထားပါတော့တပပဲစောတခုမှာတိတယ်မှာအဝိုင်းပြီးတော့ကားကရက်တာလीနော်ကားဒီလိုသွားမရှိလို့ပတ်ပါဟာပါပါအော်အရှိရက်ကိုမျက်နှာမူလာလားအနောက်ရက်ကိုမျက်နှာမူလာလားဆရာကားကဘယ်လိုရက်ထားဆရာမသိဘူးအဲ့တော့ပြည့်ဆရာရက်ကောပြန်တပတ်ပဲဆဲဝင်တော့ပြန်လိုက်ဆရာကရှာဘရော့မတွေ့ဘူးဘယ်တော့မှမတွေ့ဘူးဘယ်ထမှာရက်ခဲလည်းမသိဘယ်နာမှာရက်ခဲမှလည်းမသိဆရာမကြီးကမပြောက်ဘူးသူကတန်းသိတာပဲအဲ့တော့ဆရာလှင်တယ်ဘာလို့ဆိုဓာတ်ပုတ်ရထားအဲဟဲ့လား3 B တို့ဟဲ့လား9 A တို့ဘာလို့တခုပေါ်အဲ့တိုက်ဓာတ်တိုက်ကားရက်တဲ့နေရာရဲ့တိုက်တိုင်းမှာနံပါတ်ရှိတာအဲ့တော့ဓာတ်ပုတ်ဘုံးနေတယ်လှုပ်ချုံနေကွာအဲ့ဒါကကြိုက်တဲ့ချိန်ပြောဒီထောက်ရောက်တော့ဒါပြန်ကြည့်တာအဲ့တော့ဆရာတယ်လီဖုန်းတော့အများကြီးပဲဆရာကားရက်ထားတဲ့ဟာဓာတ်ပုတ်ရက်ရှိတယ်အများကြီးရှိတယ်နော်သင်လဲတခါတလေမှာမေ့နေပေမဲ့တင့်ကိုမမေ့တဲ့ဖခင်မှတ်ထားတယ်။အာမင်။ဖခင်အရန်လှင်နေ။လှင်နေတဲ့တခါလေးမှာလောကထဲမှာဝိလေကြောင့်လည်းဖြစ်နေပေမဲ့ကိုတော်ကမှတ်ထားတဲ့ဖခင်ဖြစ်တယ်။အဲ့ဒီအမှုတစ်ကိုပြုကျင်တဲ့ဖခင်ဖြစ်တယ်။ဒါကြောင့်မလို့သူဘာဆက်ပြောလဲဆိုတော့နော်။တောနိုင်အကယ်စစ်တောနိုင်လမ်းကို၎င်းပြီးတော့ဗာပြောလဲလွင်ပြင်၌စီးသောရေကို၎င်းကန္တရလိုဟာမျိုးမှာ
ချောက်တွေ့နေတဲ့အရာမှာမျောလက်ချက်မရှိတဲ့နေရာမှာရေကိုဖြစ်စေမဲ့ဗျာအဲ့ဒီရေကစီးသွားမယ်ဟာလေလုယာရေအိုင်မဟုတ်ဘူးရေစီးသွားမှာဒီမှာဗာပြောလေစီးသောရေကို၎င်းအသစ်သောရေကိုဖြစ်စေမဲ့သူဟာသင်ဖြစ်တယ်ဒါဆိုရင်ငကိုတော့ချောက်တွေ့နေတယ် နကိုယ်တော်လိုမှာလိုပဲလမ်းပြောင်းနေတယ်အဲ့ဒီလူကိုဘုရားသခင်ကဟေးမင်းဟာလေမင်းကိုယ်တိုင်လမ်းဖြစ်လာလိမ့်မယ်မင်းကသူတပါးကိုပြနိုင်တော်သူဖြစ်လာလိမ့်မယ်မင်းကိုယ်တိုင်ကချောက်တွေ့နေတယ်ကျွန်တော်ဘာလောကကြီးမထူးတော့မထူးလို့ဆက်ပြီးတော့တောက်ချင်တောက်ပေါ့ဒါပေမဲ့ဘုရားသခင်တင့်ကိုခေါ်လေတာဖြစ်တယ်နော် ဆရာယံဖျောက်ကျေးဇူးတင်တယ်ဆရာတို့ကမခေါ်ရင်ဆရာတို့လည်းမလွယ်ဘူးလေနော်လူပဲလူတိုင်းလူတိုင်းဆိုတာလွယ်တာမှမဟုတ်ဘူးဘာလို့စာလံရဲ့လှဲ့ကွက်တွေမှာအပြစ်တရားအောက်မှာရောက်ခဲ့တာလေနော်အပြစ်တရားအောက်မှာခရစ်တော်ရပြီမဲ့အပြစ်တရားရဲ့အောက်ကလွတ်ချေးစွာရှိသေးတာဟုတ်မလားထာဝရတက်တော်ရတာပေါ့အပြစ်တရားကြံနေသေးတယ်လေနော်လောကရဲ့အပြစ်တရားကြံနေအဲ့ပြစ်တရားလွတ်ဖို့ရန်အတွက်ကြတော့ခရစ
ုက်တာကိုရောသန့်ရှင်းလိုက်တာကိုရဲ့ကောင်းမြတ်ခြင်းအဲ့ဒီအမှုကိုပြုတ်မဲ့ဖရားကတင့်ကိုခေါ်နေတဲ့ဖရားဖြစ်တယ်။ဒါတော့အမှုဟောင်းကိုတဲ့နော်ဖြစ်ခဲ့တဲ့အရာတွေကိုတင်မအောင်မြင်နဲ့ငါလည်းမအောင်မြင်ဘူး။တင့်ကိုအပြစ်ပြောမဲ့ဖရားမဟုတ်ဘူး။ပျောက်တော့တောင်းမှအဖေစီပြန်တော့မင်းကွာပျောက်သွားတာကိုလေငါလေးတသက်လုံးငါစမ်းမရတော့မကောင်းတော့ဘူးမပါဘူး။နော်မင်းပြောက်သွားတာလေမင်းလက်စွပ်ယူသွားတယ်နော်အခုမရှိတော့မပြောနောက်တစ်ခုအစ်စ်လောက်ထားတယ်ဟာလေလုယာမင်းသွားတော့ကယူသွားတဲ့အင်ဂျီတွေရောဘယ်မှာလဲမင်းယူသွားတဲ့မှာလေငွေတွေယူပါမင်းအမွေတွေယူသွားလေဟမ်နောက်တော့ရပါလားလက်၃ရက်သွားအစားရှောင်းပြီးမှမပြောပြောက်တော့သားပြန်လာတဲ့ခါမှာအဖေကဖက်တယ်အဖေဖက်တယ်နော်ဆိုတော့အဖေဖက်တာကတပိုင်းตาต้อมมันน่ะตะไบไอ้นี่คือจรมันไม่ปุ๊ยจิเนาะตาปုံมันต้อมมันเลยเนาะพญาทခင်ก็แล้วก็โกรธก็อภิก็แล้วจรม้าเลยตูต้อมมันล่ะไม่ต้อมมันล่ะต้อมมันเลยเนาะพี่มิงลาเปลี่ยนแท้ชัดชินมิซู้ไล่ตางาลีอมลีมิโอปี้ปุ๊อ่าด่าดิบ้ามันไม่ป่าวเอ้อล่ะอภิเมตตาผิดดิติกูอมุติปุ่มเมพญาก็ไอ้หลอกที่จี้ต้มมุเนี่ยสอดดิเดพญาไปดิเพราะฉะนั้นติกูผิดเสจินเดพญาดิစကားပြောပြီးပြီတင့်ကိုငါခန့်ထားပြီးသားဖြစ်တယ်ဖြစ်ကိုဖြစ်လာမှာဖြစ်တယ်အဲ့ဒီဖြစ်လာမဲ့အရာကိုတင်မြန်မြန်ဆန်ဆန်ပြန်လှည့်တတ်ဖို့ကျွန်တော်အားပေးချင်တယ်တခါလေမကိုကလှုပ်ချင်တာတွေပဲရှောက်လှုပ်တော့ဆိုနောက်ဆုံးဘာမှလှုပ်လို့မရပက်လက်လမ်းပြီးတော့မှပလင်းဂရင်ပေါ်ကျတော့မှကိုရောထံပြန်လာတဲ့လူတွေအများကြီးရှိတယ်နော်ကိုရောတောင်းပန်ပါတယ်မသိဟုတ်ဆရာကိုပွဲတော်စားပြီးတော့သိရောကောင်းငင်တော့မရပါလေရောက်ပါလေဒါမဲ့လည်းဘာမှအတိတ်ပဲမရှိဘူးကိုတော့ကဖြစ်စီတယ်တကယ်ဖြစ်အောင်လို့လုပ်ပေးမယ်ဖရားဖြစ်တယ်တိမောသေဩရစာဒုတိယစာဆောင်တိမောသေဩရစာဒုတိယစာဆောင်အခါကြီးနှစ်အခါကြီးသုံးငယ်ဆက်ချောက်ဆက်ခွန်ထိုကျမ်းစာရှိသည်များသည်ဖရာသခင်မှုတ်သွင်းတော်မူသောအားဖြင့်ဖြစ်၍ဆိုတာ scripture ဖရာသခင်နှုတ်ကပတ်တော်ဟမ်နှုတ်ကပတ်တော်ဟာတဲ့ဖရာသခင်ရဲ့ဝိညာဉ်တော်မှုတ်သွင်းထားတယ်ဆိုဒီတမန်ကျမ်းစာကိုပြောတာဖြစ်တယ် okay ဒီတမန်ကျမ်းစာဒီတမန်ကျမ်းစာကအသက်ရှင်သောဖရာသခင်ရဲ့နှုတ်မှုတ်သွင်းထားသောအရာဖြစ်တယ်လူကိုဖန်ဆင်းတဲ့ခါမှာလဲမှုတ်သွင်းပြီးတော့ဖန်ဆင်းတယ်ဒီနှုတ်ကပတ်တော်ဖန်ဆင်းတဲ့ခါမှာလဲအသက်ရှင်တယ်ဒီနှုတ်ကပတ်တော်ဘာဖြစ်လဲအသက်ရှင်တယ်အဲ့ဒါဆရာဖေကအမြဲတမ်းပြောတယ်ပြောကျမ်းစာနဲ့နှုတ်ကပတ်တော်ခွာတယ်ကျမ်းစာဆိုတာစာဖတ်တဲ့ခါမှာကျမ်းစာစာအနေနဲ့ဖတ်တယ်အဲ့ဒါကကျမ်းစာအဲ့တော့ဆရာတို့ကကြည့်တဲ့ခါမှာဒါကျမ်းစာဟုတ်ပေါ့နော်ကျမ်းစာဟုတ်ဖတ်တယ်ဒါပေမဲ့အဲ့ဒီကျမ်းစာထဲမှာရှိတဲ့စာကတဲ့ဝိညာဉ်နဲ့အဲ့ဒီစာနဲ့ဝိညာဉ်တော်မှုတ်သွင်းထားတဲ့စာနဲ့ထ
ထိပ်ပြီးတော့အသက်ရှင်လာတော့ပြောတာဖြစ်တယ်။ဒါတော့အဲ့ဒီခါကျတော့နှုတ်ကပတ်တော်ဆိုတဲ့စကားလုံးဖြစ်သွားတယ်။အာမင်။အဲ့ဒီနှုတ်ကပတ်တော်ဆိုဘုရားသခင်ရဲ့စကားတော့ဘုရားသခင်ပြောစေတဲ့စကားဘုရားသခင်ရဲ့နှလုံးသားကိုကျွန်တော်တို့ပြောတာဖြစ်တယ်။ဒါတော့ဒီဆောက်တအုပ်ကိုပဲလူတွေများစွာကအမှုတော်ဆောင်တွေဖတ်ပြီးတော့မှနှုတ်ကပတ်တော်ဝေငှကြတယ်။သင်ပဲဒီချမ်းပိုက်ကိုတစ်ခါဖတ်လေမင်္ဂလာတစ်ခုရတယ်နောက်တစ်ခေါက်တစ်ခါဖတ်မင်္ဂလာနောက်တစ်ခုရတယ်ဒီချမ်းပိုက်ပဲပြန်ဖတ်တာမင်္ဂလာတွေကမတူဘူးဘာလို့လဲအသက်ရှင်နေသောကြောင့်ဖြစ်တယ်အာမင်တော့မှုတ်သွင်းထားသောအရာအားလုံးကအသက်ရှင်နေတယ်အဲ့ဒါကိုကျွန်တော်မမေ့ဖို့ရည်ကြည်တယ်သင်ဒီလဲဘုရားသခင်မှုတ်သွင်းခြင်းခံရထားသောသူဖြစ်တယ်ခရစ်တော်ယုံကြည်သောကြောင့်သင်ဟာသာဝရအသက်သာရှင်သောဝိတော်ဘုရားရှိသောအရာဖြစ်တယ်နှလုံးသားထဲမှာသာရှင်သောဝိတော်ဘုရားရှိလားရှိတယ်နောက်ဘက်တော့ဝိညာဉ်တော်ပြမှုတ်သွင်းလားမှုတ်သွင်းတယ်ဒါဆိုသင်တို့နှစ်ဦးဟာအဲ့နှစ်ခုကထွက်တည်လိုက်တဲ့ထွက်တည်လိုက်မှာအသက်ရှင်လာတာသင်ရဲ့ဘဝအတွက်သင်ရဲ့အောင်မြင်ခြင်းအတွက်အဲ့ဒီအဖေရဲ့ဖခင်ရဲ့နှလုံးသားသင်ကိုပြုတ်ပြင်မဲ့အရာဖြစ်တယ်သင်ကိုပြုတ်ပြင်မဲ့နောက်ဘက်တော့ဘာလုပ်ပေးမလဲသင်ကိုပြုတ်ပြင်မဲ့အငယ်၁၉ခုနှစ်ဖခင်လက်ကြီးလူသည်တဲ့ဖခင်လက်ကြီးလူဆိုဘလို့ပြောသင်ကိုပြောတာဖြစ်တယ်ကျွန်တော်ပြောတာဖြစ်တယ်။ဆိုတော့ဆရာကဖတ်တယ်။ဆရာဇော်မင်းဖတ်ပြီ။ဇော်မင်းဖတ်ပြီဒီစာအုပ်။ဒီနှုတ်ကပတ်တော်ကဇော်မင်းကိုစုံလင်စေမဲ့ဖရားဖြစ်တယ်။ပြန်ပြောမယ်နော်။ဒီနှုတ်ကပတ်တော်ဟာဇော်မင်းကဖတ်တယ်။ဖရားသခင်လူဖြစ်သော Man of God ဇော်မင်းလာပြီနော်။ဖရားသခင်လူဖြစ်သောဇော်မင်းသည်စုံလင်သောသူ Hallelujah ။စုံလင်နေဆိုတော့ပါလေ။ပြည့်စုံတယ်ဆုံးနေတဲ့ဆိုတော့ပါလေဘုရားသခင်ကတင့်ကိုဖန်ဆင်းထားကလေးကစုံလင်ခြင်းနဲ့ဖန်ဆင်းထားတော့ဘုရားဖြစ်တယ် QC ဆိုတာကြားဘူးတယ်မှာ QC ဆိုတာပါလေ qualified certificate လို့ခေါ်တယ် qualified ဒါ qualified ဖြစ်တယ်ဆိုတာပါလေစစ်ဆေးထားတာကိုလုံပြည့်စုံပစ္စည်းတွေမှာ QC ဆိုတာ stick လေးကတ်တယ်မလားတယောက်ပြည့်တော်ပြပြ QC ရေးတယ်လေနော်ဒီထားပါ default default ကဆိုင်မှာရောက်တဲ့အခါမှာသူ့ကိုစစ်ဆေးပြီးသားဖြစ်တယ်မှန်လားစစ်ဆေးပြီးပြီးသူ QC ဆိုတဲ့ဟာရပြီးပြီးသူ့ကိုစစ်လိုက်တဲ့အခါမှာအမှားအယွင်အဆုံးရှုံးအပြည့်အစုံတစ်ခုမှမပါဘူးဘယ်ပေါ်တင်လဲအဲ့ခါကျဆိုင်မှာတင်တယ်မှန်လားစိတ်ယုံကထုတ်တဲ့အခါမှာထုတ်လိုက်တယ် QC ကိုဖြတ်စစ်ဆေးခြင်းအမှုတခုလှုပ်လားမလှုပ်လားလှုပ်ပြီးတော့မှ QC တစိမ့်နှိပ်တယ်ပြီးတော့မှဘူးထဲမှာထည့်တယ်ဘုံထဲမှာထည့်တယ်ပြီးတော့မှဘာပညာလှုပ်တယ်ပြီးတော့မှဆိုင်မှာတင်ပြီးတော့ရောင်းတယ်အဲ့တော့ iPhone ဌာနကဒီ PC ကိုအရာခတ်သိမ်းနဲ့ပြည်စုံပြီးသားဖြစ်တယ်လို့စုံလင်ခြင်းဖြစ်ပြီးသောအရာဖြစ်သောကြောင့်ပလင်မော်တင်ပြီးရောင်းတာဖြစ်တယ်မှန်လားမှန်တယ်လူကကြည့်လိုက်တယ်ဖွင့်တဲ့ခါမပွင့်ဘူးမပွင့်ဘူးเนาะပြီးတော့ပွင့်ပြီလဲပြန်ပိတ်တယ်ဒါဆိုရင်တော့အဲ့ဒါ default လို့ခေါ်တယ်သူကစုံလင်တော့อยู่မဟုတ်ဒါကတရုတ်ပစ္စည်းဖြစ်တယ်လာပြီเนาะအဲ့ခါကျတော့တပတ်ခံပြီးပြက်တယ်ပစ္စည်းကတပတ်တရုတ်ကတရုတ်လीเนาะဆရာတို့ကြံခဲ့တဲ့2006လောက်ကဆရာတမူးမျိုးရောက်တယ်အမဟုတ်တမူးမင်းတက်ရောက်တော့အရိယတေယောဆရာဆိုင်ကယ်လိုချင်တယ်ဆရာရဲ့ဆိုင်ကယ်လေးလိုချင်တယ်ပြောတော့ဆရာလည်းအေးအေးဆရာဝယ်ပေးမယ်ဆိုပြီးရန်ကုန်ကပတ်စံချင်းချင်းမှာပြီးတော့အဲ့ဒီညပဲဆရာဝယ်ပေးလိုက်တယ်သူဆိုင်ကယ်၅သိန်းပေးရပမာဝင်၅သိန်းတရုတ်ဘိန်းပေါ့တရုတ်ဘိန်းဘာဆိုလဲမသိပါဘူးအဲဘလောက်ခံလဲဆိုဆရာတပတ်တော့ခံလဲတဲ့ဟာမင်းကလည်းလုတ်ပေါအောင်တပတ်တည်းနဲ့ငါ၅သိန်းတောင်ပေးရမဟုတ်ဘူးဆရာတပတ်ခံလို့ရှိရင်ဒါကောင်းတယ်တပတ်ကြော်သွားလို့ရှိရင်ကောင်းတယ်ဆိုဒါကအရင်ကောင်းသွားတပတ်မကြော်ခင်ပြတ်သွားလို့ရှိရင်တော့ပြန်လုတ်ပေးပေးတယ်ဆိုင်ရအာမခလာတော့တပတ်တယ်ဆိုင်ကယ်တစ်စီးလုံးဘလောက်အာမခလာတပတ်နော်တရုတ်ပစ္စည်းကိုသူအာမခလာတပတ်ပဲဆိုတော့သူကဘာပြောဆိုတပတ်အတွင်းမှာပြက်တာအားလုံးကိုတပတ်ကြော်ကြော်လေးပေါ့နော်ပြက်သွားတာအားလုံးချက်ချင်းပြန်ပေးမယ်အလုံးလိုက်ပြန်လဲပေးမယ်အားရှာပါသူမှဘယ်လုံးတော့ရှိလဲမသိဘူးနော်အဲဒါမဲ့တချို့တော်တော်များများကလာလိုက်တယ်တော်တော်များများကမရပါလေဆရာမဖြစ်ပါဘူးအဲဆရာတော့နှစ်နှစ်ခွေနှစ်နှစ်လောက်ဒီကသွားတဲ့ခါကျတော့အဲ့ဆိုင်ကယ်ကလေရီးရတယ်သိလား
ဟိုအင်ဒီကေတာမီးလုံးတွေကလည်းပြူကျွေကြတာတို့ဘာလို့ညာအများကြီးပဲဟိုဆိုက်ကတရုတ်ဆိုက်ကတိရမှာဟိုရုပ်ကအရောင်ကမွဲချာပြီးတော့အဲအဲ့တော့ QC ကဘာ QC လဲတော့မသိဘူးအေးဖျားလုပ်တဲ့ QC အဲ့ဒါမဟုတ်ဘူးတင့်ကိုဖျားသခင်ကအဲ့ဒီ QC နဲ့မှာချက်တော့တင့်ဟာစုံလင်သောအရာမှာတင့်ထဲမှာထည့်ပြီးသားဖြစ်တယ်သို့တော့တင့်ပါမှမသုံးတတ်ဘူးတခါလာလဲ Facebook တခါလာလဲ Facebook တခါလာတော့မှပဲ Facebook ဒီထဲမှာစုံလင်ခြင်းရှိလားရှိလားမရှိဘူးလားနေတဲ့အရာမဟုတ်ဘူးလုံနိုင်လားနေတာမဟုတ်ဘူးဒီထဲမှာဆရာတော်နောက်ပိုင်းဆိုဟိုကျတော့တော့ပါတယ်လေဒါပေမဲ့တောင်းတန်ပလင်ပေါ်မှာဆိုဒါလေးပဲဖွင့်ပြီးတော့ဟိုလှည့်တယ်လို့နဲ့လေနော်ကျတော့ယူမလားတခြင်းဆိုမလားရုပ်ရှင်လုတ်မလားအကုန်လုံးလုတ်ရလားမရလားရှည်စုံလင်ခြင်းရှိလားမရှိလားရှိတယ်တင်မလို့တတ်တာတင်နဲ့ဆိုင်တယ်ပြောချင်တာတင့်ကိုဘုရားသခင်ဖန်ဆင်းကလေးကအဲ့ဒီနှုတ်ကပတ်တော်အားဖြင့်တင့်ကိုအဲ့ဒီစုံလင်ခြင်းရှိပြီးသားကိုဆွဲထုတ်နိုင်တဲ့ဘုရားဖြစ်တယ်အဲ့ဒီစုံလင်ခြင်းကိုဘုရားသခင်ပြန်လိုချင်နေတာဖြစ်တယ်ကိုယ်သက်တာတော့ကျွန်တော်ဘာမှမသိပါဘူးဆိုတာမဟုတ်ဘူးတင်မသိသေးတာပဲရှိတယ်ဆရာဒီခန့်ဘယ်လောက်ကျဲလဲဆိုတော့ဆရာတယ်လီဖုန်းနဲ့တိုင်းလို့ရဟိုတောင်းရီတောင်းတိုင်းလိုက်ဘယ်လောက်ကျဲတယ်လီဖုန်းနဲ့ဆရာတိုင်းလို့ရတင်းတင်း iPhone မှာရှိတယ် Samsung မှာတော့မသိဘူး measure လို့ခေါ်တယ်ဟိုတည်းဆရာတူကြောက်ပြောဟာငါလည်းတင်ပေးပါတယ်တင်ပေးလိုက်တယ်အဲ့တောင်းထောက်တောင်းထိလိုက်ပြီးဟိုတူးဆွဲလိုက်ပေကျိုးနဲ့တောင်းလို့ဆွဲအဲ့ပေကဘယ်လောက်ရှိလဲဒီမှာမတ်တရနေနေတိုင်းတာတိုင်းလို့ရလဲဒီထက်မှာဒီလိုထင်လိုက်ရေချိန်တင်လို့ရတယ်သိလားရေချိန်ပါရတော့ဒီကောင်ရေချိန်ပါလဲအရှင်းတော့တောင်မြောက်တော့ပြောမနေတော့ဒီလိုတင်လိုက်တာနဲ့ဒီကောင်ရေပေါ်ထိုးတဲ့လက်သမားဆရာလေးဒီလိုတင်လိုက်ဒီကောင်ညီလားမညီလားပါတဲ့တာတတိတဲ့လမ်းဘယ်လောက်လျှောက်လဲပါတယ်ဘာလမ်းပေါလားပြင်လမ်းထက်လျှောက်အောင်ဆိုရေးထားတာပါတယ်ဒီကောင်လူလေလို့တယ်မင်းဒီနေ့မင်းတို့မမှီသေးဘူးဒီနေ့မင်းကနော်ခြေလမ်း6000လျှောက်အောင်မင်း3000ပဲလျှောက်သေးတယ်နောက်ထပ်3000ထက်လျှောက်ရေးထားတယ်နော်မနှစ်တော့လျှောက်တာနေတယ်တဲ့အမေဒီနေ့လျှောက်တာပိုများတယ်လာလေဒီကောင်စုံလင်ခြင်းကိုဒါတော့မှလူထက်ထားတာလူထက်ထားတာတော့ဒါတော့များတယ်ဘုရားသခင်တင့်ကိုဖန်ဆင်းတဲ့အခါမှာအာမင်ဘုရားသခင်ဖန်ဆင်းတဲ့အခါမှာကြီးသောအမှုကိုပြုတဲ့ဘုရားဖြစ်တယ်ဘုရားသခင်ဖန်ဆင်းတဲ့အခါမှာတင့်ကိုတကယ်ကိုနော်အောင်မြင်စေခြင်းသောကြောင့်သာ၍ကြီးသောအမှုကိုပြုဖို့ရန်အတွက်ပြင်ဆင်တဲ့ဘုရားဖြစ်သောကြောင့်အဲ့ဒါကိုကျွန်တော်ကောင်းကောင်းလေးနားလည်ဖို့လိုတယ်ဒီနေ့များသောသူတွေကမနားလည်ဝဲတာမနာလေတဲ့အတွက်ကြောင့်လှုပ်ချင်တာကျွန်တော်ရှော့လှုပ်မိတယ်ဖြစ်ချင်တာရှော့ဖြစ်တယ်139ခုမြောက်သောဆာလံမှာကြည့်နော်139ခုမြောက်သောဆာလံဆရာတွေ့လားဒီမှာဆရာတယ်လီဖုန်းမှာသားလေးခိုးကြည့်လိုက်တယ်နံပါတ်ကိုဒီမှာစာစာကိုဆရာကြည့်လို့ရတယ်မကောင်းလားစုံလင်ခြင်းဆိုတာတွေ့လားလွယ်လွယ်လေးပဲဒီမှာရေးထားတယ်ဆရာ139ခုမြောက်သောဆာလံအပိုက်ကေ16139အပိုင်ငယ်16ဘုရားခင်တိကိုဘလို့ဖန်ဆင်းထားလဲကြည့်အောင်မစုံလင်သေးသောအချို့ဤအလုံးထွေးကိုလည်းကိုတော်သည်ကြည့်ရှု၍မြင်တော်မူပြီးထိုရာတို့ကိုပြုတ်ပြေ၍တစုံတစ်ခုမှမရှိပြီကာလတွင်ကိုယ်တော်ဤစည်ရင်နဲ့အကုံစင်မှတ်ထားလျက်ရှိတော်မူ၏အလုံးထွေးရှိစဉ်ပင်တင့်ဖို့ပြင်ဆင်တော်မူသောဘုရားဖြစ်တယ်တင့်ကိုဘုရားသခင်ကဖန်ဆင်းကတည်းကတင့်အသက်တာကိုဘုရားသခင်ကကြီးတော်မူပြုမယ်လို့လောကကိုပို့လိုက်တာဖြစ်တယ်အဲ့ဒီဘုရားကိုတိကျွမ်းတဲ့အခွင့်ကအရန်ကြီးတယ်တော့အဲ့ဒါကကျွန်တော်ရဲ့ပထမအဆုံးတကဝပဲတော့ခရစ်တော်ကငါစီတကားဝဖြစ်တယ်အေးဟုတ်တယ်နော်ခရစ်တော်ရဲ့တကားဝလေးကိုကျွန်တော်ဝင်လိုက်တော့လေဘုရားသခင်အကြံစီတွေအားလုံးကတင့်ထဲမှာ complete လို့ခေါ်တယ်အင်္ဂလိပ်စကားစုံလင်တော်သူတင့်သည်စုံလင်တော်သူဖြစ်တယ်တင့်သည်အောင်မြင်တော်သူဖြစ်တယ်တင့်သည်ကြီးမားတော်သူတယ်တင့်သည်ကျမ်းမာတော်သူဖြစ်တယ်တင့်ခရစ်တော်အားဖြင့်တင့်ဟာအောင်မြင်တော်သူဖြစ်တယ်တင့်ဟာကြွယ်ဝတော်သူဖြစ်တယ်တင့်ဟာဉာဏ်ပြင်းနဲ့ပြည့်စုံတော်သူအဲ့ဒီအရာတွေအားလုံးကဘုရားသခင်ရဲ့ဖြစ်ခြင်းတွေအားလုံးကတင့်ထဲမှာထည့်ထားပြီးသားဖြစ်တယ်ဘေတော့ကလည်းမိမိတဏ္ဍာနဲ့အညီလူကိုဖန်ဆင်းထားတာ
ဒါတော့ဘုရားသခင်ရဲ့အကြံစီတော်ဟာတိတ်ကြီးတယ်ဆိုတာကိုသင်ပြောစရာတော့မလိုတော့ဘူးအဲ့ဒါငါပဲလို့ပြောတတ်ဖို့ပဲလိုတယ်သူတို့ကျွန်တော်မသိဘူးမသိတဲ့ခါကျတော့ဘာဖြစ်လဲဂျပန်ခေတုန်းကတဲ့ဂျပန်ကစစ်ရှုံးတော့ထွက်ပြေးသွားပြီဒါမဲ့ဂျပန်ကစစ်မရှုံးသလိုပဲဗမာပြည်ကနေထွက်ပြေးတဲ့ခါမှာလေစစ်မရှုံးသလိုပဲသူတို့ကလမ်းမှာရွာတွေမှာရှိတဲ့ဟာတွေဘူရခပါတာပါဆိုပြီးတဲ့ဒုက္ခပေးတာပေါ့ဟောပါဆိုတို့နောက်ပြဆုတ်သွားတဲ့အခါမှာဟန်ကို့တာပေါ့အဲ့ရွာလူတွေကဗမာပြည်သားပေါ့နော်ရွာလူတွေကဂျပန်နဲ့စစ်ရှုံးပြီဆိုတော့သူတို့ကမသိဘူးဆိုတော့ဂျပန်လာတယ်ဆိုတော့သူကကြောက်နေကြတာပေါ့နော်ဟိုကောင်တွေကလည်းနည်းနည်းလေးဟန်ကို့ပြီးတော့ပြန်တော့ဆုတ်နေပြီလေနော်ဆိုတော့မမဆိုးရပါလို့ရတယ်ဆိုလိမ်မြန်နဲ့အဲ့တုန်းကတော့တကူတာတို့ဘာလို့ကြောက်နည်းနည်းနှိမ့်နှိမ့်ပြန်လို့ရတယ်လိမ်မြန်တွေမှာစာလေးကြီးဟိုအဲ့တော့သတင်းစာတွေပဲမပို့နိုင်တော့ဘူးလေနော်ဆိုရွာတွေကိုစာတော့ပို့တယ်ဟေးဂျပန်နဲ့ရှုံးပြီကွာငါတို့နိုင်သွားပြီကွာဆိုပြီးဆိုင်းနေပဲသူဒိတ်တုံးတိတ်အဲ့စာရွက်တွေကိုကိုယ်လုံးဝေချအဲ့တော့မှရွာသားတွေကဟာငါတို့ကလွတ်လပ်သွားပြီဂျပန်အောက်မှာမရှိတော့ဘူးဆိုပြီးတော့မှဂျပန်မျိုးတို့လို့ရှိရင်ပြီးတော့ကိုယ်တွေသွားတော့အဆုံမဲ့အဲ့ဒီခွန်အားသဘောပေါက်လားနော်တခါတလေမှတင့်ကိုစာလန်ကတင့်ရဲ့ဖြစ်ချင်းကိုတင်ဖြစ်နေပေမဲ့စာလန်ကတင့်ကိုမဟုတ်ဘူးနော်မဟုတ်ဘူးနော်တင်ရှုံးတော့သူဖြစ်တယ်လို့ပြောတယ်ဘုရားလူဖြစ်တယ်ဒီလေအဲ့ဒါကိုတမာတရားနဲ့တင်လွတ်မြောက်ခြင်းရဖို့အရေးကြီးတယ်။အာမင်။တင့်ရဲ့အလုံးထွေးရှိစေမယ့်ဘုရားသခင်ကတင့်ကိုတည်တော်မူတယ်။ကြီးတော်မှုပြုမဲ့ဘုရားဖြစ်တယ်။ဒါကြောင့်မလို့နော်။ကိုတော်တော်တိမောသေဒုတိယစာဆုံးအခန်းကြီး3ငယ်16ဆက်ခွန်ပြန်သွားပါ။ဘုရားသခင်လူသည်စုံလင်တော်သူ။စုံလင်ခြင်းဆိုတာတွေ့ပြီနော်။စုံလင်တယ်ဆိုတာဘာလဲ။ဘုရားရဲ့အကြံစီဘုရားသခင်ကောင်းမြတ်ခြင်းအားလုံးတင့်ထဲမှာထည့်ထားပြီးသားဖြစ်တယ်။တင်ဟာနမိတ်လက္ခဏာကြီးသောအမှုပြုမယ်လို့ပြောတာဖြစ်တယ်။တင်ဆုတောင်းရင်ဘုရားသခင်နမိတ်လက္ခဏာပြုမယ်လို့ပြောတာဖြစ်တယ်။တင်ကသူမြောက်စိတ်ပြိုးသောသူဖြစ်မယ်။အာဗရာဟံကောင်းကြီးမြတ်ခရစ်တော်အဖြစ်တင့်ကိုပေးထားပြီးပြီလေ။ခရစ်တော်ရဲ့အခွင့်အာဏာအဖြစ်တင့်စာတန်ကိုနိုင်ထားပြီးသားသူဖြစ်တယ်လေ။ဒါဒီကိုကျွန်တော်သာ၍သိဖို့သာ၍နားလည်ဖို့ရတဲ့နှုတ်ကပတ်တော်ကိုကျွန်တော်မှောက်သွင်းပြီးတော့မှကျွန်တော်အတွက်ဖြစ်တာ။ကျွန်တော်အဲ့ဒီအရာဖတ်တဲ့အခါမှာအော်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကကျွန်တော်တွေ့ဖြစ်ပါလားကျွန်တော်တွေ့ရှိပါလားအဲ့ဒါနားလည်ဖို့လို့တာစုံလင်တော်သူပြီးတော့မှပြောလဲဆိုတော့ကောင်းသောအမှုအမျိုးမျိုးတို့ကိုကောင်းသောအမှုအမျိုးမျိုးတို့ကိုပြုစုခြင်းအလိုငါဆိုတော့တဲ့တက်တာအထက်မှာကောင်းတဲ့အမှုတွေတဲ့ပြောလို့ရှင်တာကတဲ့အသက်တာ overflowing တဲ့ဟာလုံးတမအပေါ်မှာသူတပားတွေကြည့်လိုက်ဩဒီညီကိုကြီးကဒီအညီမကဩကွာနေတယ်သူ့ရဲ့ပြောစကားကကွာတယ်သူလုတ်တဲ့အမှုတွေကထိရောက်နေတယ်ထိရောက်ခြင်းကအရေးကြီးတယ်နော်သူပြောလိုက်တဲ့စကားကငါ့အတွက်ပညာဖြစ်သွားတယ်သူတစ်ခေါက်ဆူတောင်းပေးလိုက်လည်းငါအနာပျောက်သွားတယ်ဟာလေလုယာအဲ့ဒီအရာတွေကောင်းသောအမှုအမျိုးမျိုးသင်ကိုဘုရားသခင်ကမခေါ်သေးဘူးလေကောင်းကင်ဘုံခေါ်ပြီလားမခေါ်သေးဘူးလေနော်ထားထားတယ်လေထိုင်းနိုင်ငံဘန်ကောက်မြို့မှာထားထားတယ်သင်အဖြစ်ကောင်းသောအမှုအမျိုးမျိုးပြုတ်ဖို့သင်ထဲမှာထည့်ထားပြီးသားဖြစ်တယ်တော့သင်စပြီးတော့စလုတ်ဖို့လိုတယ်နော်စလုတ်ပါယေရှုဘုရားကိုတော့မဆရဒါလည်းမကောက်ဘာပြောလဲဆိုတော့အပြစ်ကိုဘာလဲဩဝါဒပေးခြင်းအပြစ်ကိုပေါ်ပြခြင်းဖြောင့်မတ်စွာပြုတ်ပြခြင်းတရားတို့ကိုသွန်သင်ခြင်းကျေးဇူးများကိုပြုတ်တယ်တဲ့အဲ့ဒါသူတပါးကိုအပြစ်ပြောခိုင်းတာမဟုတ်ဘူးသူတပါးကိုဩဝါဒပေးခိုင်းတာမဟုတ်ဘူးသူတပါးကိုဖြောင့်မတ်စွာပြုတ်ပြနိုင်ဖို့တရားကိုသွန်နှုတ်ကပတ်တော်ဟာဒီနှုတ်ကပတ်တော်ကသင်ကိုပြုတ်ပြနိုင်တယ်လို့ပြောတာဖြစ်တယ်ဘာဖြစ်လာဖို့လဲပြည့်စုံသောအသက်တာလေးရောက်လာဖို့နှုတ်ကပတ်တော်ကသင်ရဲ့အပြစ်ကိုပေါ်ပြမယ်ဟာလေလုယာကြိုက်လားမကြိုက်ဘူးဒါပေမဲ့ကြိုက်ဆောက်လုံငါတစ်ခုလုံမယ်ဆိုရင်လေအားနဲ့ချက်ကိုအရင်စဉ်းစားတယ်မင်းတို့ဒီမှာဘုရားလက်ရှိကိုတယ်အဲကောင်ပိတ်တယ်ဆိုမင်းတို့ဘယ်လိုလုပ်လဲအားနာလို့မပြောနောက်တစ်ခေါက်မလာတော့ဒီအသင်းတော်အဲ့တကအရာအဲ့တာတခါကြီးပိတ်တာအားအဲ့လိုက်တာအဲ့လိုက်တာမလာဘူးဟုတ်လားဒါတယောက်တော့သူကပြောတယ်ဆရာအဲကောင်ရှိရသားနဲ့ဘာလို့ပိတ်ထားရလဲမိဖို့ကုံလို့ပတ်စံကုံလဲနော်မိကုံလို့မိဖို့ကုံလို့ဆိုတော့လူကမလာဘူးအဲ့တော့မိဖို့ကုံနာကပြဿနာမဟုတ်ဘူးအဲကွန်မဖွင့်တာပြဿနာအဲ့တော့တည်ပြီးတော့မိဖို့အဲကွန်ဖွင့်ပေးလိုက်တာနဲ့ပဲအဲ့တော့အားနေချက်ကိုနားလေတဲ့သူကအာသာချက်ကိုသွားတယ်
အားနဲ့ချက်ကိုမကြောက်နဲ့သင်ကိုဖရာသခင်အပြစ်ဖော်ပြတာအရန်ကောင်းတယ်သင်အားနဲ့ချက်ကိုဖော်ပြတာအားနဲ့ချက်တိုင်းမှာအာသာချက်ရှိတယ်အားနဲ့ချက်တိုင်းမှာကြီးသောအမှုကိုဖရာပြုတ်တယ်မှတ်ထားနော်အဲ့ဒါဘယ်အလုပ်မဆိုတနေ့မလို့ကော်မတီတွေကအမြဲတမ်းကြီးတယ်လေနော် suggestion box အကြံဉာဏ်ပေးစာထည့်ရရှိလားမရှိလားဟိုတယ်တွေမှာရှိတယ်ထမင်းဆိုင်တွေမှာရှိတယ်ဆေးရုံတွေမှာရှိတယ်လုပ်ငန်းတိုင်းမှာရှိတယ်လုပ်ငန်းတိုင်းမှာရှိတယ်အဲ့ဒါကျွန်တော်ရဲ့လုပ်ငန်းလေးကကောင်းသလားမကောင်းဘူးလားအဲဖြေပါဦးနောက်ဆုံးပဲ face youtube မှာတော့ရှိတယ်YouTube လေတခါကြောင်တက်လာတင်းဆိုမင်းဒါကြည့်တာဝါသနာကောင်းလားပျော်လားဘာညာလဲရေးခိုင်းတာမရှိလားမရှိလားမကြိုက်ဘူးရေးလို့ရတယ်မကြိုက်ဘူးဆိုရင် तू ဘာလို့မကြိုက်တာလဲ तू ရေးခိုင်းတယ်ဆရာတို့ဟိုတယ်မှာတော်တော်တဲပြီးလို့ရှိရင်လာပြီးအိမ်မှာတယ်လီဖုန်းထဲမှာဝင်ဒီမှာ email ဝင်လာအဲဒီဟိုတယ်မှာသွားနေတာကြိုက်သလားအဲဆရာလည်းရေးတယ်လေအာကြိုက်ပါတယ်ဆိုလည်းကြိုက်တယ်မကြိုက်ဆိုလည်းမကြိုက်ဘူးပေါ့နော်အဲမင်းတို့အစားတောက်ကမကောင်းဘူးကွာတခေါက်ဆရာချင်းမရနေပြီးကျောင်းဝနန်းသွားတဲ့ခါမှာ prayer ဆိုတဲ့မြို့လေးမှာဝင်ပြီးတော့ညပိုင်းဝင်အိတ်တယ်။ဟိုတယ်ကတော်တော်လေးကောင်းတယ်။တကယ်ကိုဟိုရှီဟောင်းဒီဇိုင်းမျိုးလုပ်ထားအရင်ကောင်းတာပဲ။ဈေးလည်းကြီးတယ်။2000ကျော်လောက်ပေးရတယ်။ဒါမဲ့ဆရာတို့ဝင်တဲမယ်ကွာဆိုဆရာမခဲ့တဲ့ဆရာဝင်တဲ။မနေ့ကျတော့ဆရာတို့ breakfast ကို set နဲ့ကျွေးတယ်။ set ဆိုတိလာမှာတပကံပေါ့။တပကံမဲ့ကျွေးတော့ဆရာတို့ကဟာရေးထားတော့ buffet ပါလို့ဆိုပါလေ breakfast ပါလေလို့ရေးတော့ breakfast ပါလေအတွက်ကြောင့်ဆရာတို့တော့တပကံမဲ့ဆိုတော့လူကဟိုတိလာမှာ buffet စားကြလာပေါ့တော့မနေ့စောကြီးဆိုတော့ပတ်စံအများကြီးပေးထားတယ်ကွာတကယ်တော့ buffet ကြီးတော့လူနည်းလုံးအားကြီးတော့သူကပကံနဲ့တပကံမဲ့ကျွေးတယ်နှစ်ပကံရအောင်ဆိုမရဘူးဟာလွန်လာပေါ့ဒါတော့အဲ့တော့ဆရာလဲတွေ့ပြီပေါ့နောက်တစ်ချက်စာရောက်လာတယ်အဲအဲ့ဒီဟိုတယ်မှာမင်းနေတာပျော်ရဲ့လားဘာညာပါလဲရေးတယ်ကောင်းတယ်ဟိုတယ်အခန်းကောင်းတယ်အိမ်သားကောင်းတယ်တန်ရှင်းရေးကောင်းတယ် staff တွေလည်းကောင်းတယ် breakfast ကတော့ chart လမ်းနေတာပဲရေးလိုက်တယ်နော်ဘာချင်လို့လဲငါတို့ဒီခါလေးကြောက်ချင်ခီးသွားပြီးမျောတဲ့နာက breakfast ကောင်းကောင်းစားချင်လို့ဝင်တာရှိတယ်ဟိုတယ်မှာအိတ်တာကတခုမနေ့အစောကြီးပါမထွက်ခင်မကောင်းစားချင်တာရှိတယ်ဆရာကြီးလည်းအမလေးကျေးဇူးတင်လိုက်တာဘာညာပြန်လာတယ်နော်ကျေးဇူးတင်တဲ့စာလေးအများကြီးပြန်လာတယ်နောက်တစ်ခေါက်ဆိုလို့ရှိရင်မဖြစ်စရာဘိုးလို့ဘာလို့ညာလို့တော့ဆိုတော့ဘဒုအတိသွားလဲပိုင်ရှင်ကတိသွားတယ်အောက်ကအလုတ်သမားတွေကကြံဖန်ပြီးတော့ပြင်းတော့ဖြစ်နေတယ်မသိဘူးဆရာလဲပြောချင်တာကအားနည်းချက်ကိုဘုရားသခင်ပေါ်ပြရင်ကျေးဇူးတင်အဲ့ဒီအားနည်းချက်ကိုတင်ပြင်လိုက်ရင်လေဘုရားသခင်ကြီးမားတော့သုံးနေဘုရားဖြစ်တယ်တော့အားနည်းချက်ကတင့်ကိုအရှိခွဲတာမဟုတ်ဘူးအားနည်းချက်ကတင့်ကိုအားသာအောင်လုပ်ပေးတာဖြစ်တယ်ပြောမယ်အဲ့ဒါပြမယ်နော်ယောဟန်15ကိုသွားလိုက်ကျုံလို့ကျုံလို့ယောဟန်15သင်တို့ရင်ငါ့အကိုက်ခက်ပြဖြစ်ကြရည်ဆိုတဲ့အထက်မှာလေဖြတ်ပစ်တဲ့ဖြတ်ခံရတဲ့တခုရှိတယ်အငယ်နှစ်ငါ၌အသီးမသီးသောအပင်ရှိသမျှတို့ကိုခုတ်ပစ်တော်မူ၏ဆိုတော့အပင်မှာအသီးမသီးတဲ့အခုတ်အခိုက်တွေကိုခုတ်တယ်တဲ့အာသဘောကြလားမကြဘူးလားကြတယ်โอเคအပေါ်တူတယ်။ဒါပေမဲ့ခုတ်ပစ်တော်မူအသီးသီးသောအခက်ရှိသမျှတို့ကိုတဲ့အသီးသီးတဲ့ဟာကိုလည်းခုတ်တယ်ဆိုတာပါလာတယ်သိလား။အသီးသီးသောအခက်ရှိသမျှတို့ကိုတာ၍သီးစေခြင်းက။တာ၍သီးစေခြင်းတုတ်တင်ရှင်းလင်းတော်မှာ trim လုပ်တယ်လို့ခေါ်တာ။ဖြတ်တုတ်ပစ်လိုက်တာမဟုတ်ဘူး။ तू ကသိလားမအပင်နည်းနည်းပိုတန်လောင်ခုတ်ပေးရတယ်ဟုတ်တယ်မလား။အသီးပိုသီးအောင်ခုတ်ပေးရတယ်မလား။အပင်ကိုခုတ်ပြီးတော့တပ်လိုက်တာမဟုတ်ဘူး။အသီးမသီးတဲ့ဟာတွေကိုခုတ်ပလိုက်တယ်အသီးသီးတဲ့ဟာကိုလည်းခုတ်တယ်ပြောချင်တာကသီးရဲ့သားနဲ့ခုတ်တဲ့ဖခင်ကတင့်ကိုတာပြီးသီးစီခြင်းလို့ဖြစ်တယ်တော့တင့်တဲ့တားတော့ဘုရားသခင်ရှေ့တော်မှာတိုးဝင်တဲ့အခါမှာတင့်ကိုအပြစ်ပေါ်ပြလိုက်မယ်ဒီနှုတ်ကပတ်တော်ကတင့်မကောင်းဘူးနော်လို့ပြောလိုက်မယ်ကိုတော်ယေရှုတင်တယ်ကျွန်တော်ကောင်းအောင်လို့ကိုတော်ဝိညာဉ်တော်မဆာတော်မှာပါဟာလေလုယာတကူးကိုပေးမယ်ဖခင်ကအဲ့ဒါပြောတာဖြစ်တယ်ဟာကျွန်တော်တက်တာတည်းမှာငွေကိုအရမ်းမဲ့တယ်ကိုတော့တောင်းပန်ပါတယ်ငွေကိုမဲ့လို့နဲ့ကိုတော့ကျွန်တော်လေးလိုချင်လိုက်တာတင့်အားနဲ့ချက်တွေကိုဘုရားပေါ်ပြလိုက်ပြီဒါဝိညာဉ်တော်ဘုရားကတင့်ကိုကြော်လွားနိုင်တဲ့အခုပေးမယ်ဘုရားဖြစ်တယ်တင့်အားနဲ့ချက်ကိုတင်မတိတရွေ့ဘယ်တော့မှပြောင်းလဲဘူးဒါတော့ကိုယ့်ရဲ့အားနဲ့ချက်ကိုတိချင်းကဘုရားသခင်ကြီးလို့ဖြစ်တယ်အဲ့ဒီအားနဲ့ချက်ကိုပေါ်ထုတ်ပါသူတပားကိုရှောက်ပြောဖို့မဟုတ်ဘူး
ပလီမမတော်များများသက်တည်ခန္ဓာတွေကကိုယ့်ရဲ့အားလက်ချက်ဒီပုံမှာအောင်မြင်လာတဲ့ခါမှာသက်တည်ခန္ဓာဟုတ်လားမဟုတ်လားငကိုတော့ကျွန်တော်အရေးလဲတောက်တယ်ဆေးလေးလဲတောက်တယ်လူလဲဆိုးတယ်ရှိသမဲ့ဒူးဆိုင်အကိုဒါပေမဲ့ယေရှုအခုပြောင်းလဲပြီးတော့ဘာမှမလုပ်တော့သူဘာမှမလုပ်အရှက်ခွဲပြီးသက်တည်ခန္ဓာစဉ်းစားကြည့်လေမဟုတ်လားဟုတ်လားငကိုတော့ကျွန်တော်အရန်ဆိုးပါတယ်ဘလူကပြောချင်လဲပလင်ပေါ်တက်ပြီးတော့ဒါပေမဲ့အောင်မြင်သွားတဲ့ခါမှာပြောတယ်ဘလူကြောင့်အောင်မြင်လဲယေရှုကြောင့်အောင်မြင်တာပဲဝိညာဉ်တော်ကြောင့်ဖြစ်တယ်အဲ့ဒီတန်ရှင်းသောဝိညာဉ်တော်ဖရားကနှုတ်ကပတ်တော်ထဲမှာတွန်းလောင်းထားသောကြောင့်သင်ဝိညာဉ်နဲ့ဖရားခင်တွန်းလောင်းထားတဲ့နှုတ်ကပတ်တော်နဲ့ထိသွားတဲ့ခါမှာသင်ရဲ့အပြစ်ကိုဖော်ပြတယ်။သင်အပြစ်ကိုဖယ်ရှားဖို့ရတဲ့ခွန်အားပေးတယ်။နောက်ဆုံးတစ်ခုကပါလဲဆိုတော့ဖြောင့်မတ်စွာပြုပြင်ခြင်းတရားတို့ကိုတွန်သင်ခြင်းအမှုကျေးဇူးများကိုပြုတယ်ဒီနှုတ်ကပတ်တော်ဖြောင့်မတ်စွာဖြောင့်မတ်ခြင်းကိုရဲဖြောင့်မတ်ခြင်းကိုရဲဖြောင့်မတ်ခြင်းသင်ဖြောင့်မတ်ခြင်းမလို့ကိုယ်ရဲ့ဖြောက်မှချင်းသင်အတွက်ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မာသဲ4:20ကသခင်ယေရှုကတပည့်တော်တွေကိုလူကိုယွေးပြီးတော့မှလူကိုမျှသောတန်ငါသည်ဖြစ်စေမယ်လို့ပြောတဲ့အခါမှာတန်ငါသည်ဖြစ်လာတယ်။ကြားထဲမှာကာလရှိတယ်။တက်လိုက်ကြားလိုက်ဖြစ်တတ်တယ်။ဒါပေမဲ့အမှုတစ်ကိုပြုမဲ့ဖရားဖြစ်တယ်။အဲ့ဒီအဟောင်းပေါ်မှာမရနေတော့ဒီနေ့တင့်တတာပြန်ဆက်ကဘုရားသခင်ကငါ့ကိုအယံအောင်မြင်စေခြင်းနဲ့ဘုရားဖြစ်တယ်ဘုရားသခင်ကငါ့ကိုတန်ရှင်းသောဝိညာဉ်တော်အဖြစ်ပြုပြင်နေတဲ့ဘုရားဖြစ်တယ်ငါအသက်တာထဲမှာအပြည့်ကိုရဲကောင်းမြတ်ခြင်းအလုံးကိုထည့်ထားပြီးသားဖြစ်တယ်ထည့်မှာမဟုတ်ဘူးနော်အစ်စ်တွေထည့်တာမဟုတ်ဘူးထည့်ပြီးသားဆက်ကြည့်တယ်လမုန်နေမှာရှိသမျှတော့အစွမ်းတတ္တိတွေဆရာဆွဲထုတ်လို့မကုန်သေးဘူးရှိပြီးသားဖြစ်လို့ဆွဲထုတ်လို့ရတာဖြစ်တယ်မှန်တယ်နော်မရှိထည့်လို့မရဘူးလေထုတ်လို့မရဘူးလေနော်ရှိပြီးသားမဟုတ်လို့ဆွဲထုတ်လို့ရတာသင်ထဲမှာဘုရားသခင်ကအများကြီးထည့်ထားတာဖြစ်တယ်အဲ့ဒီအရာတွေအားလုံးကောင်းခြင်းကြီးမားခြင်းအောင်မြင်ခြင်းကြွယ်ဝခြင်းကြမ်းမာခြင်းသူတစ်ပါးအတွက်ကောင်းခြင်းဖြစ်ခြင်းအရာခတ်သိမ်းကိုသင်ကိုထည့်ထားပြီးသားဖြစ်တယ်အဲ့ဒီထက်ထားတဲ့အရာတွေကိုဆွဲထုတ်နိုင်ဖို့ရတဲ့နှုတ်ကပတ်တော်ကိုဒီနေ့တိုင်းဝန်ခံသွားဖို့လိုတယ်။နှုတ်ကပတ်တော်ရဲ့တကူတော်ကိုသင်ခံသွားဖို့လိုတယ်။နှုတ်ကပတ်တော်သင်အသက်တာကိုဖြောက်မှတ်စွာကျင့်လာတတ်ဖို့သွန်သင်နိုင်တယ်။သင်အသက်တာမှာမှားတဲ့အပြစ်တွေကိုပေါ်ပြနိုင်တယ်။သင်အသက်တာမှာဩဝါဒကိုပေးတယ်။သူဩဝါဒဆိုတာပါလေမပြောင်းလဲတဲ့ဩဝါဒလေ။ကိုယ့်ရဲ့နှလုံးသားကိုသင်တာလေ။သူတပားကိုသင်ဖို့ပြောနေတာမဟုတ်သင်ကိုသင်နေမယ်လို့ပြောတာဖြစ်တယ်။အဲ့ဒီအရာကသင်ကိုကြီးသောအမှုပြုလာမှာဖြစ်တယ်။အာမင်။ဘုရားရှင်ရောက်တဲ့ကောင်းချီးပေးပါစေ။ကျော်လွန်ပါတဲ့ထားပြီးတော့မှဘုရားရှင်ပါဆက်ကရအောင်။ယောရှုခန်းကြီးတငယ်ရှိကဤကျမ်းစာရှိသမျှကိုစောင့်ရှောက်ခြင်းကမဖတ်မရှုပဲမနေနဲ့။နေညာမပြစင်ချင်အောင်ပေးပါတဲ့ဆာလံတစ်ကပြောတယ်လေနော်။ဒီအရာတွေအားလုံးကဘုရားပါဘုပြောနေတာလေ။သင်သက်တာတဲ့မှာဘုရားသခင်အကြံစီတွေကိုသာ၍နားလေပို့ရတဲ့ဖြစ်စင်တာဖြစ်တယ်။အာမင်။ဆက်ကရအောင်။ခိုးသက်တာတဲ့မှာနော်ဘုရားမနှစ်သက်တဲ့အရာလေးမှာရှောက်မိတယ်ဆိုရင်လည်းဘုရားသိပါလေ။သို့တော့ထိုအရာကိုကိုရောရှင်ကမေ့ပေးပေးဘုရားဖြစ်တယ်။နောင်တနဲ့ပြန်လာခြင်းအမှုကိုရောရှင်ရဲ့အကြံစီပေါ်မှာယက်တည်တဲ့အမှုကသာ၍ကြီးသောမှုဖြစ်တယ်။ပြောက်တော့တာဘာဖြစ်လို့နော်နောက်ဆုံးပိတ်ထိဝက်စာစားတဲ့ထိသွားတယ်လေအဲ့ဒီမိခွန်းကဆရာတို့စဉ်းစားမယ်အမှုဖြစ်တယ်သင်အဲ့ထိမသွားပါနဲ့မတန်ဘူးဝက်စာဘာလို့စားမလဲလမ်းတစ်ဝက်ပြန်လာအောင်ပေါ့အဲ့လောက်မညံ့ပါဘူးဒါမာမာနာကဆွဲချတတ်တယ်ငါအားလုံးသိပါတယ်မလိုပါဘူးငါပြန်တဲ့အချိန်ရတယ်ပြန်ကျင်တဲ့အချိန်ပြတယ်မှန်လဲပြန်ကျင်တဲ့ရတယ်တန်တဲ့ကာလရှုံးသွားတယ်လေနော်လောကအသက်ကာလတခုရှုံးသွားတယ်ဘုရားအတွက်ဘာလို့အရှုံးခံလဲသင်အတွက်ဒီလောက်ချစ်တယ်ဘုရားဖြစ်တယ်ဘုရားရှင်ကိုရောနာမကိုကောင်းချီးပေးပါ၏ကိုရောကျွန်တော်တို့ချစ်သောကြောင့်ယေရှုတင်တယ်နာမတော်ကိုပုံကြည့်ပါစေအသက်တာများကိုပြန်လဲဆက်ကတ်တဲ့ခါမှာလက်ခံတော်မူပါအဖကိုရောကိုအနံပါ၏အမှုသစ်ကိုပြုမဲ့ဘုရားတော်မှာလမ်းကိုလှုပ်တဲ့ဖရာလွင်ပြင်မှာရေကိုစီးစီတဲ့ဖရာဒီကိုတော့ဖြစ်တယ်။ဟ
Hallelujah. Pianless second chingo lekamba me chong ne that I'm yago sisi grotama secate kama. Tombad zupitomdo kamido pia tandopama mitaro, daro pia chizuro, tanshindo wino pia lambia chin, meta pochido, yakuche masale kala simye, tishi dimye basido. Amen. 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 Amen.